ပရိသတ်များအားလုံးမင်္ဂလာပါရှင်။ KNR Entertainment Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့တင်ဆက်ပေးမယ့်ဇာတ်လမ်းကစာရေးဆရာတက္ကသိုလ်ဝင်းကျယ်ရေးသားထားတဲ့ကညာပြိုနဲ့ပြိုင်ဆိုင်ရှာအပိုင်း၆ကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။လူကြံစိုင်းမြင်ဘက်သို့ရောက်သွားတဲ့အခါလျင်မြစွာပြေးသွားတဲ့စင်ယူအားတင်မြင်လိုက်ရပါရစေ။စင်ယူ၊စင်ယူ၊သူကခေါ်ပြီးပြေးလိုက်သွားပါရစေ။မြို့ပြင်တော်လန်းလေးသို့ရောက်သားမှမိသွားပါရစေ။အမှန်တော့စင်ယူကလူကြံလိုက်လာတာကိုမြင်ရင်ကိုဖို့ပညာကိုအသုံးပြုပြီးပြည်လွှားသွားခြင်းဖြစ်ပါတယ်။လူကျန်ရဲ့အတိုင်းပညာကအမခန်းထုတ်တဲ့နေရာကိုသိရှိရပြီးနောက်ကိုဖို့ပညာကိုပါစမ်းသပ်လိုက်ခြင်းဖြစ်ပါတယ်။မြို့ပြင်လျှောက်တာနဲ့လူကျန်ကမိသားတာကြောင့်မိမိထက်အဆဆရရတာနေပြီဖြစ်ကြောင်းနားလည်ပြီးစိတ်တက်ကြပြီးချင်းလိုက်ချလိုက်ပါတယ်။လူကျန်ပေါ်မနာလိုစိတ်များလေးပိုပြီးထိထွက်လာပါတော့တယ်။လူကျန်ကမိတ်ဆွေဘာကြောင့်ထပြေးသွားရတာလဲဗျာ။သူကမေးလိုက်ပါတယ်။စင်ယူကကျုပ်ကစားတော့ဆိုင်ထဲမှာဆက်ပြီးသူများစော်ကားတာမခံနိုင်လို့ပါသူတို့ကတော်ပါတော့ဗျာမပြောပါနဲ့တော့ဆိုင်လူလင်ကိုသူတို့ကြီးခေါ်ခိုင်းပြီးကျန်းနဲ့စားတော့သူတွေကိုလူမထင်တလို့လောက်တာကိုကျုပ်ကမခံနိုင်တာနဲ့ပြောခဲ့မိတာပါသူရဲ့အပြစ်ကိုဖုံးကွယ်လိုက်ပါတယ်လူကျန်ကသဘောယူနေကဲပါဗျာဒါရီမိထားလိုက်ပါမင်းဟဲတို့နောက်ကိုလိုက်သွားဖို့ကပိုပြီးရေးကြည့်ပါတယ်ကျုပ်တို့ဝါကြားချေးလိုက်ကိုခရီးဆက်ရအောင်သူကပြောလိုက်ပါတယ်စင်ယူကသူဟာအပြစ်မတင်တာကြောင့်ဝမ်းသာသွားပါတယ်လူကျန်ကနောင်တူတယောက်လိုလဲယူဆသွားပါရယ်ဒါပြင်လူကျန်အားတမန်ဒုက္ခပေးဖို့တိတ်တွက်လိုက်ပြန်တယ်လူကျန်ရဲ့တိုင်းပညာကမချုံနိုင်စရာကောင်းလောက်တုတ်တက်လာတယ်သူ့ကိုလွယ်လွယ်နဲ့ဒုက္ခပေးလို့ရမှာမဟုတ်ဘူးငါဘယ်လိုလုပ်ရမလဲအကျန်ထုတ်ရင်းနဲ့တခဏတွေ့မှာပဲဒီလဲတစုံတစ်ခုကိုစဉ်းစားမိလိုက်ပါတယ်ကောင်းပြီလေတော့ချတာပေါ့သူကသဘောတူပြီးရှေ့သူလှမ်းထွက်ရင်ဟန်ပြန်လိုက်တယ်လူကျန်ကလည်းလှမ်းထွက်လိုက်ပါတယ်ထိုအချိန်မှာပဲအမလီစင်ယူကမျက်နှာကြီးရှုံ့မဲ့ပြီးကြီးတွားရင်းနဲ့လဲကြသွားတယ်။လူကျန်ကြီးထိတ်သွားပါတယ်။မိတ်ဆွေဘလို့ဖြစ်သွားတာလဲ။ကြပြကြရဖေးမလိုက်တယ်။စင်ယူကလူကျန်ကိုဖတ်တွေ့ထားသလိုနဲ့လူကျန်ရဲ့လက်ကိုဆွဲထားလိုက်ပါတယ်။လူကျန်ကလည်းနှံဆွဲထားလိုက်ရမှာလက်ဝါးနှစ်ဖက်ဆုပ်ကင်ချိတ်ဆက်မိလိုက်လျော်တယ်။အဲ့ဒီချိန်မှာပဲစင်ယူကသူ့ရဲ့ကျန်ကိုထုတ်ပေါ်လိုက်ပါတယ်။သူ့ရဲ့ဖခင်စင်မွန်တင်းကခဏရသိမင်းအားလူကျန်မီတန်းချမ်းတစ်ခုကိုခိုးယူလာခဲ့ပါတယ်။ထိုတန်းချမ်းကထက်မြက်ပေမဲ့အောင်လန်းဆန်နေပညာရည်များအသုံးပြုထားပါတယ်စင်မွန်တိန်ကကိုယ်တိုင်လေ့ကျင့်ခဲ့သလိုစင်ယူကိုလည်းတချို့တဝက်သင်ပေးထားပါတယ်စင်ယူကအတွင်းစုံတိုင်းကိုတိတိစိတ်အသုံးပြုလိုက်ပါတယ်လဝါနှစ်ဖက်ချိတ်ဆက်လိုက်မိတာနဲ့လဝါပြင်ပေါ်ရှိသွေးကြောများမှတဆင်လူကျန်ရဲ့ခန္ဓာကိုယ်ထဲမှာအတွင်းအားများကိုသူ့ရဲ့ခန္ဓာကိုယ်အတွင်းသို့လွှဲပြန်ဆုပ်လိုက်ပါတယ်လူကျန်ရဲ့ခန္ဓာကိုယ်အတွင်းမှာအတွင်းအားများစင်ယူထံသို့ဆွေးဝင်သွားပါတယ်အတွင်းအားဆုပ်သွားသည်ကအကောက်လျင်မြန်တာကြောင့်တစ်ခဏတည်းမှာပဲလူကျန်ရဲ့အတွင်အားကုန်ခန်းသွားလိမ့်မယ်လို့ထင်ရပါတယ်လူကျန်ကလည်းချက်ချင်းသတိပြုမိသွားပါတယ်သူ့ရဲ့ခန္ဓာကိုယ်ထဲမှာအတွင်အားများကစိတ်ယူကိုယ်ထဲသို့လျင်မြန်စွာကူးပြောင်းစည်းဝင်သွားတာကိုအမြန်ဆုံးရှင်းတတ်မှုစူးစမ်းလိုက်ပြီးမယ်အောင်မြင်ချင်တော့မရှိပါသူ့ရဲ့အတွင်အားများကစိတ်ယူထံသို့အဆက်မပြတ်စီးဆင်းသွားလျော်ရယ်ကြာရင်အတွင်အားကုန်ခန်းပြီးတစ်ခုလုံးပြောခွေလဲကျသွားဖို့သာရှိပါတော့တယ်လူကျန်ရိတ်ထိတ်သွားပါတယ်လက်လွတ်လိုက်သူကအော်လိုက်ပါတယ်စင်ယူကလက်ကိုမှလွတ်တဲ့အပြင်ပူပြီးတင်းကျပ်စွာဆုပ်ကင်ထားလိုက်ပါတယ်။လူကျန်ထံမှစီးဝင်ရောက်ရှိလာတဲ့အတွင်အားများကြောင့်စင်ယူကတခဏအတွင်းမှာပဲအတွင်အလုံကောင်းသူတယောက်ဖြစ်လာတော့တယ်။လူကျန်ကဒီကုလုံးတုံ့နှုတ်ရင်ဖြစ်လာပါတယ်။အသားရည်ကလည်းဖြူပက်ဖြူရဖြစ်လာပါတယ်။လူကျန်ကမိမိဒုက္ခရောက်တော့မယ်လို့ရှိမိပေမဲ့ဘာမှမတတ်နိုင်တော့ပါ။ရုတ်တရက်လူကျန်လုံးဝမျှော်လင့်မထားတဲ့ဖြစ်ရတစ်ခုပေါ်ပေါက်လာတယ်။ဝမ်းပိုက်ချက်နေရာမှာအပူငွေတစ်ခုထူးခြားစွာဖြစ်ပေါ်လာပါတယ်။ထို့အပူငွေကသွေးကြောများအတိုင်းခန္ဓာကိုယ်ထဲမှာလင်းမြန်စွာလဲပတ်သွားတယ်။လူကျန်ကအတွင်ရကုန်ခန်းသွားခြင်းကြောင့်ဖုံးစိန်တိတ်ထွေးခဲ့တဲ့အစိတ်အစည်းလုံးကအစမ်းပြလာလဲလို့ထင်မိပါတယ်။ထို့အပူငွေကလက်မောင်းတစ်ချောင်းယူလျားသွားပြီးတော့ဆေးရုံနဲ့လက်ဝါးပြင်ချင်းဆက်နေတဲ့နေရာသို့ရောက်တဲ့အခါရုတ်တရက်ရှေ့ဆက်မသွားတော့ဘဲနောက်ကျောင်းပြန်ပြီးခန္ဓာကိုယ်လေးလဲပတ်သွားလျော်တယ်။ထို့အပူငွေနဲ့အတူအတွင်ရများကလည်းစင်ယူရဲ့ခန္ဓာကိုယ်ထဲမှာမိမိရဲ့ခန္ဓာကိုယ်ထဲသို့ပြန်လည်စင်းဝင်လာတယ်လို့လူကျန်ခန်းစားလိုက်ရပါတယ်။စင်ယူလည်းမျက်လုံးပြူသွားပါတယ်။ဒါဘယ်လိုဖြစ်တာလဲ။သူကအတွင်ရဆုပ်ပညာကိုရုပ်သိမ်းဖို့ကြိုးစားလိုက်ပြီမှမရှာတော့ပါ။အတွင်ရများကလူကျန်ရဲ့ခန္ဓာကိုယ်ထဲသို့ပြန်လည်စင်းဝင်သွားပါတယ်။လူကျန်ထံမှရယူထားတဲ့အတွင်ရများသာမကသူ့ရဲ့အတွင်ရများပါလူကျန်ထံသို့ပသသည်ဖြစ်ရာစင်ယူကြကြမခံနိုင်တော့ပဲပစက်သေးမှအသေးများအန်ထုတ်ပြလိုက်တယ်။လူကျန်နဲ့ဆက်ထားတဲ့လက်မှာပြုတ်ချသွားပြီးမြေပေါ်ပြုတ်ခွေလဲချသွားလျော်တယ်။စင်ယူပြုတ်ခွေပြီးမြေပေါ်လဲချနေပါတယ်။လူကျန်ထံမှအတွင်ရကိုမရခဲ့သေးတာမက
သူ့ရဲ့အတွင်းအားတချို့တဝက်ပင်ကုန်ခန်းသွားပြီဖြစ်ပါတယ်။လူချန်ကစင်းကိုကြည့်ပြီးစိုးရင်ပူပန်သွားပါတယ်။မိတ်ဆွေခမည်းဘလို့ဖြစ်သွားရလဲ။သူကမင်းမြန်လိုက်စင်မှာပဲလေတိုးတန်များနဲ့အတူလက်နက်ပုံးလေးများပြစ်လွတ်လာတာကိုတွေ့လိုက်ရပါတယ်။လူချန်ရေးထိတ်သွားပါတယ်။ကြပြကြရနောက်ဆုံးရှုံးနေလိုက်စင်မှာပဲအဝိစားလေတိုးတန်များနဲ့အတူလူရည်များဟူမတီမထပ်ပေါ်လာပြီးလူချန်အားဝိုင်းရံတိုက်ခတ်လိုက်ကြတော့တယ်။ခမည်းဘလို့ဘသူတွေလဲ။ဘာကြောင့်ကြောက်ကိုတိုက်ခိုက်ရလဲသူကမင်းမြန်ရင်ရှောင်းနေလိုက်ပါတယ်လူချန်ကနောက်ဆုတ်လိုက်တာနဲ့ထူလူများကဆင်းယူအားခေါ်ဆောင်ပြီးထပ်ပြေးသွားကြပါတယ်လူချန်ကြောင်းဟန်းဖြစ်သွားတယ်သူကအော်ပြောရင်ပြေးလိုက်သွားတော့လဲမမီတော့ပါချင်းထူလူများကတောက်ထဲသူဝင်ရောက်ပြောက်ွယ်သွားလျော်တယ်မင်းဟေးကဆင်းမွန်တိတ်နေတူဝါချားကြီးတဲ့သူလိုက်ပါသွားပြီဖြစ်ပါတယ်သူမအတွက်အနည်းရရှိနေရလို့လူချန်ယူဆထားပါတယ်ဆင်းယူကလည်းရန်သူရဲ့ဖမ်းဆီးခေါ်ဆောင်သွားခြင်းခံရမိဖြစ်ပါတယ်လူချန်ခံပြင်းလာပါတယ်။ငါကသူတို့ကိုမကူညီနိုင်တော့ဘူးလား။ဥစ္စာပထမဆင်းယူအားရန်သူလက်မကယ်တင်ရန်ဆုံးဖြတ်လိုက်ပါတယ်။လူချန်ကဆင်းယူကခေါ်ဆောင်သွားသူများအားလိုက်လံရှာဖွေလိုက်ပါတယ်။ရန်သူများထွက်ပြေးသွားနိုင်တဲ့ဘက်သို့မှန်းဆပြီးတုံတိုးပြေးလာစင်မှာပဲလမ်းပိန်ဟန့်ထားသူတယောက်အားတပင်လိုက်ရပါတယ်။လူချန်ခြေလမ်းတုံငင်းရက်သွားတယ်။သူကသာခြေလမ်းရက်တန့်ခြင်းမပြုရင်လမ်းပိန်ထားသူအားဝင်တိုက်မိလိုက်မှာဖြစ်ပါတယ်။လူချန်ကအချိန်မီကိုရှင်သက်ကရှာလိုက်ပြီးဟေးလမ်းဖယ်လိုက်စမ်းသူကအုံကောင်းလိုက်ပါတယ်ဒေါသဖြစ်နေလို့သူ့ရဲ့အတန်ကကျေလွန်စွာထပ်ပေါ်လာပါတယ်ရှင်ကကျမကိုတိုက်ခိုက်တော့မလို့လားလမ်းပိတ်နေသူကမေးလာပါတယ်ထိုလူကိုမြင်ရင်လူချန်ကပါဇက်ဟောင်းသားဖြစ်သွားလေရောတယ်ထိုလူကမိန်းကလေးတယောက်ဖြစ်ပါတယ်ချုံမောလာပါပြီးနမိမယ်လေးတယောက်နဲ့တူတူလေးဖြစ်ပါတယ်ထိုမိန်းကလေးကနကိုဘာကိုင်းကျုံဂျင်းမုံဖြစ်ပြီးတော့တယ်လူချန်ကသူ့ရဲ့နှလုံးသားထဲစုံမို့နေတဲ့ဂျင်းမုံကိုတွေ့လိုက်ရရင်တယောက်ကြီးတယောက်ပမာမလုံမရှက်ဖြစ်သွားတော့တယ်။ဂျင်မုံလက်ပစွာပြုံးနေပါတယ်။ရှင်ကကျမကိုတိုက်ခိုက်တော်မလို့လား။သူကထမင်းလာပါတယ်။ချိုလင်းตายရတဲ့သူမရဲ့အတန်လေးကလူကြံရဲ့နားမတဆင်နှလုံးသားထဲသို့တိုင်စီးဝင်သွားလျော်တယ်။လူကြံလှုပ်လှုပ်ရှားရှားဖြစ်သွားပါတယ်။ချုပ်ကမတိုက်ခိုက်ပါဘူး။သူကပြောလိုက်ပါတယ်။ဂျင်မုံကနေပါဦး။ရှင်ကဘာကြောင့်များဒီလောက်တော့အလို့တကြီးဖြစ်နေရလဲ။ချုပ်ကလူကြံဘယ်လိုပြောရမှန်းမသိဖြစ်နေပါတယ်။ဂျင်မုံကကျမကဘာကြောင့်ခြေချိုကိုမလှုပ်ပဲနေရတလဲဆိုတာရှင်းသိလားလူချန်ကသူမအားငေးကြည့်နေမိပါတယ်အချောင်းချိန်များမှာအချောင်းကြီးငယ်ရှိပါကဂျင်းမုံကသူမရဲ့အိမ်ပေါ်ခြေချိုအားစိတ်လုခဲ့တာကြီးပဲမဟုတ်လားအခုတခင်မလေးဂျင်းမုံကိုယ်တိုင်လာတွေ့ခြင်းကြောင့်အလွန်အရေးကြီးတဲ့ကိစ္စရှိနေပြီဖြစ်ကြောင်းလူချန်သဘောပေါက်လိုက်ပါတယ်ဒါကြောင့်လက်နက်ပတ်ဆုပ်ပြီးဥညွန့်လိုက်တယ်ကျုံမအခက်ခဲရှိတိုင်းကူညီခဲ့တဲ့အတွက်ကျုံအပေါ်မှာတခင်မလေးရဲ့ကျေးဇူးတွေများလာပါပြီကျုပ်ကတခင်မလေးရဲ့ကျေးဇူးကိုဘယ်တော့မှမမေ့ပါဘူးဗျာ။သူကပြောလိုက်ပါတယ်။ချင်းမုံကရှင်မောင်းလိုက်တယ်။ရှင်တကယ်ပြောရလား။တကယ်ပေါ့ဗျာ။ဒါဖြင့်ကျွန်မနောက်လိုက်ခဲ့ရမယ်။ဗျာ။လူကြံကြောင်းအန်းဖြစ်သွားခြင်းကြောင့်ချင်းမုံကရှင်မောင်းလိုက်ပြန်တယ်။ရှင်ကကျွန်မရဲ့ကျေးဇူးတွေကိုတိတက်တယ်ဆို။ဟုတ်ပါတယ်။အခွင့်အခါကြုံတာနဲ့ကျုပ်ကကျေးဇူးပြန်ဆက်ပါမယ်ဗျာ။ချင်းမုံပြောဆဆနဲ့အခုကြုံပြီလေ။ဗျာ။ရှင်ကကျေးဇူးပြန်မဆက်ချင်လို့လား။ချင်းမုံကမေးလိုက်တဲ့အခါလူချန်ကပြကရလက်ကပြလိုက်တယ်။ဟာမဟုတ်ပါဘူးဗျာ။ချင်းမုံကဒါဖြင့်ရှင်ကကျေးဇူးဆက်မယ်ပေါ့ဟုတ်လား။လူချန်ကောင်းကျင်လိုက်ပါတယ်။ဆက်ပါမယ်ဗျာ။ကောင်းပြီ။ကျမမှအရေးကြီးတဲ့ကိစ္စတခုသွားเสียရှိတယ်။အဲ့ဒါအကူညီလို့ရှင်လိုက်ခဲ့ရမယ်။လူချန်ကကောင်းကျင်လိုက်ပြန်တယ်။လိုက်ခဲ့ပါမယ်ဗျာ။တကယ်နော်။တကယ်ပြောတာပါ။လူချန်ဘာမှမတတ်နိုင်တော့ပါ။စင်ယူကိုမရှာနိုင်တော့သလိုမင်းရဲ့နောက်ကိုလည်းလိုက်မသွားနိုင်တော့ပါ။ချင်းမုံကပြောလိုက်ပါတယ်။ကျမနောက်ကိုလိုက်ခဲ့မယ်ဆိုရင်ကျမစကားကိုရှင်းနားထောင်ရလိမ့်မယ်။ဗျာ။ဘာလဲရှင်းနားမထောင်ဘူးလား။ရှင်းကိုဒုက္ခရအောင်ကျမကလုပ်မယ်လို့ရှင်းရထင်နေရလား။လူကြံကောင်းကရှင်းလိုက်ပါတယ်။မထင်ပါဘူးဗျာ။ဒါဖြင့်ရှင်းမကြောင်နားမထောင်နိုင်ရတာလေ။ကျုပ်ကရှင်းမအခက်ခဲရှိနေတယ်။ဆောင်ရွက်လို့မပြီးပြတ်သေးတဲ့ကိစ္စတွေရှိနေသေးတယ်ဆိုတာကျမနားလည်ပါတယ်။ဒါပေမဲ့အဲ့ဒီကိစ္စတွေထက်ပိုပြီးအရေးကြီးတဲ့ကိစ္စတွေဆောင်ရွက်စရာရှိနေတယ်။ကျမရှင်းရှင်းပြောလိုက်မယ်။ရှင်ရဲ့မိပါတွေလှုပ်ကြံခံရတဲ့ကိစ္စနေတောင်ပတ်သက်နေနိုင်တယ်။လူကြံလှုပ်လှုပ်ရှားရှားဖြစ်သွားပါတယ်။တခင်မလေးကကျုပ်ရဲ့အကြောင်းလေးကိုသိနေရဟုတ်လား။ကျမပြောလိုက်ပါတယ်။ရှင်နဲ့ပတ်သက်ပြီးရှင်မသိသေးတဲ့ကိစ္စတွေကိုတော့ကျမသိထားတယ်ဆိုတာယုံပါရှင်။သူကပြောလာပါတယ်။လူကြံဘလို့ပြန်ပြောရမှန်းမသိဖြစ်သွားတော့တယ်။ကဲဘလို့လဲ။ရှင်ကကျမနောက်ကိုလိုက်ခဲ့ပြီးကျမစကားနားထောင်ပါလား။လူကြံညင်မရတာကြောင့်ကောင်းပါပြာကျုပ်သဘောတူပါတယ်။သူကပြောလိုက်ပါတယ်။ကျမကပြောလိုက်ပါတယ်။ဒါဖြင့်အထိတ်မရှိဘူးသွားကြမယ်။ကျမကိုမှီအောင်လိုက်ခဲ့ပြီးတော့
စကားဆုံးနာနဲ့မြေပေါ်ခြေဆောင်ပြီးပြေးထွက်သွားပါတယ်။လူကြံလေးလိုက်ပါသွားတော့တယ်။ကျင်းမုံကတောင်းတူပြေးလာသွားပါတယ်။လူကြံကလည်းလိုက်သွားပါတယ်။ကျင်းမုံကကုဖော့ပညာအသုံးပြုပြီးပြေးသွားခြင်းဖြစ်ရမှာအလိုလျင့်မြန်နေပါတော့တယ်။လူကြံကြည့်နေစမှာပဲအဝေးသို့လျှောက်သွားပါတော့တယ်။လူကြံရိတ်ထိတ်သွားပါတယ်။မဖြစ်သေးဘူး။မြှောက်လိုက်သွားမှာပဲ။သူလည်းကုဖော့ပညာအသုံးပြုပြီးပြေးလိုက်သွားပါတော့တယ်။အဝေးစားလီတို့တန်များတဟူးညီပြီးထွက်ပေါ်လာပါတယ်။လူကြံကတခဏအတွင်းမှာပဲတခင်မလေးကျင်းမုံအားမိသွားပါတယ်။ကျင်းမုံပြောလိုက်ပါတယ်။လူကြံရဲ့အတိုင်းပညာအမခံတိုးတက်လာတာကိုတွေ့ရတာကြောင့်ဝမ်းသာသွားပါတယ်။ကဲမိအောင်ကြိုးစားလိုက်အောင်။သူကစိတ်ထဲရှိရုပ်ကစပီးပြစ်သွားပါတယ်။သူမကကိုဖော့ပညာကိုအရှိန်မြင့်ပြီးအသုံးပြုလိုက်တာကြောင့်လူကြံကအနောက်ဘက်မှာပြက်ကျန်ရိခဲ့ပါတယ်။လူကြံအံ့ဩသွားပါတယ်။တခင်မလေးကိုမိအောင်လိုက်ဖို့မလဲပါလား။သူကတွေ့ပြီးသူလဲကိုဖော့ပညာအသုံးပြုပြီးပြစ်လိုက်သွားပါတယ်။သူကအတင်းလိုက်တာနဲ့ခန္ဓာကိုယ်ထဲမှာထူးခြားတဲ့အာရုံများဖြစ်ပေါ်လာပါတယ်။သူ့ရဲ့လှုပ်ရှားမှုကလည်းမယုံနိုင်စရာကောင်းလောက်အောင်လှည့်မြန်နေပါတယ်။တခဏအတင်းမှာပဲကျင်းမုံကိုမိသွားတဲ့အပြင်ရှေ့ဝါးတရိုက်ခန့်အကွာသို့ကျော်သွားလျော်တယ်။ကျင်းမုံအံ့ဩသွားပါတယ်။အော်သူကဒီလောက်တော့စွန့်နေပြီလား။ကောင်းပြီ။သူမကကိုဖော့ပညာကိုပို့ပြီးအရှိန်မြင့်ပြီးပြေလောသွားလိုက်ပါတယ်။သူမရဲ့ခန္ဓာကိုယ်ကလူကြံကိုရေကနေဖြတ်တော်သွားပြန်တော့တယ်။လူကြံကအပြေးလိုက်သွားပါတယ်။ဒီလိုနဲ့သူတလဲကိုတလဲဖြတ်ကျော်သွားခဲ့ကြသည်ကအချိန်မှောင်ဘလောက်ရှိသည်ကိုမသိနိုင်တော့ပါနောက်ဆုံးရောက်ပြီရှင်တခင်မလေးကျင်းမုံရဲ့စကားတန်ကြောင့်လူကြံကခြေလမ်းရှက်လိုက်ရမှခြံဝန်းကြီးတစ်ခုနဲ့မလန့်မကန့်မှရောက်ရှိနေကြတာကိုတွေ့မြင်လိုက်ရပါတယ်ခြံဝန်းကြီးကကြီးမားကျယ်ဝန်းလာပါတယ်ခြံဝန်းအတွင်မှာအဆောက်အုံကြီးတစ်ခုရှိနေတာကိုလှမ်းပြီးတွေ့မြင်နေရပါတယ်ခြံဝန်းအဝင်တက္ကမကြီးရှိမှအဆောက်အုံချက်များစောင့်ကြပ်နေကြပြီးဝေကောင်းစားလာဝစ်စင်ထားကြသူများကခြံဝန်းအတွင်းကိုဝင်ထွက်သွားလာနေကြတာကိုတွေ့ရပါတယ်။လူကြံကကျုပ်တို့ကအဲ့ဒီခြံဝန်းတွေကိုသွားကြမှာလား။တခင်မလေးကြည့်မုန်းကခေါင်းညှိလိုက်ပါတယ်။ဟုတ်တယ်။ဒီမှာကရှင်စကားတိမ်မပြောနဲ့။ကျမပြောတာပဲနားထောင်ပါ။မလူအပ်ရင်ဘာမှမပြောရအောင်။လူကြံတပြင်းချလိုက်ပါတယ်။ကောင်းပါဗျာ။သူကသဘောတူလိုက်ပါတယ်။ခြံမုန်းကကဲဒီစည်းလုံးလေးကိုတောက်လိုက်ပါ။သူမကအစိမ်းအောင်စည်းလုံးလေးနှလုံးထုတ်ယူပြီးတလုံးကိုလူကြံအားပေးလိုက်တယ်။ကျင်တလုံးကိုသူမတောက်လိုက်ပါတယ်။လူကြံကစီလုံးလေးကိုကင်မီငိုင်းနေရကြောင်းရှင်မာလုံးနေရလဲတောက်လိုက်လေ။ချင်းမုံကတောက်ခံလိုက်ပါတယ်။သူမကိုယ်တိုင်လည်းတောက်လိုက်တာကြောင်းလူကြံကစဉ်းစားမနေတော့ပဲတောက်ချလိုက်ပါတယ်။စီလုံးလေးတောက်ပြီးဝင်ကြခင်မှာညနာတစ်ခုလုံးအရှိပြားများတင်းမာလာတယ်လို့ခံစားလာရပါတယ်။ထို့နောက်ညနာသားမကခြေလက်များပါအရှိကုန်တင်းလာတယ်လို့ခံစားရတာကြောင့်ခြေလက်များငုံကြည့်လိုက်မိတယ်။သူ့ရဲ့ခြေလက်အရှိပြားများကအဖိုးကိုတယောက်ပေါ်မှာရှုံထွားပြီးမွေးချောက်ချောက်ဖြစ်သွားတာကိုတွေ့ရပါတယ်။လူကြံလှုပ်ခနဲအော်လိုက်တယ်။ကျင်းမုံကိုလည်းလှမ်းကြည့်လိုက်ပါတယ်။ကျင်းမုံကကျောက်မဖွေကောင်းလောက်အောင်ရုပ်ဆူးအကြီးတန်တဲ့အဖိုးကိုတယောက်အသင်ပြောင်းလဲသွားတာကိုတွေ့မြင်လိုက်ရပါတယ်။အကယ်၍ကျင်းမုံရဲ့အဝတ်အစားများကိုသာလူကြံမှတ်မိထားခြင်းမရှိပါကကျင်းမုံပြုတ်ွယ်သွားပြီးအဖိုးကိုတယောက်သူ့ရှိသူရောက်လာသည်ဟုထင်မိမိဖြစ်ပါတယ်။လူကြံကအံ့ဩစွာနဲ့မြင်လိုက်ပါတယ်။တသခင်မလေးကျင်းမုံဟုတ်ပါတယ်နော်။သူရဲ့စကားသံထပ်ပေါ်လာတဲ့အခါလူငယ်တယောက်ရဲ့အတန်မျိုးမဟုတ်ဘဲအဖိုးရဲ့အတန်မျိုးဖြစ်နေရကြောင်းလူကြံပူပြီးထိတ်လန့်သွားတယ်။သူကအဖိုးကိုတယောက်အသင်ပြောင်းလဲသွားပြီမဟုတ်လား။ကျင်းမုံရှင်မလိုက်ပါတယ်။ကဲဒီအတိုင်းဆိုရင်ကျမတို့ကိုဘသူကမှတ်မိနိုင်တော့မှာလဲ။လူကြံကညှိတွားလိုက်ပါတယ်။သွားပါပြီဗျာ။ကျင်းမုံကဟုတ်တယ်။တုံတင်းဝိုင်းရဲ့ခြံဝန်းလေးကိုကျမတို့သွားကြမယ်။ဒီအတိုင်းသွားလို့မဖြစ်လို့ရုပ်ဖြတ်လိုက်ကြတာပေါ့။လူကြံကကျုပ်တို့မူလရုပ်တင်ကိုပြန်ရောက်နိုင်ပါအောင်မလား။စိုးရိမ်နဲ့လေးတန်းနဲ့မိလိုက်ပါရယ်ကျင်းမုံကခါထောက်လိုက်ပါရယ်ကျမကမိန်းကလေးပါရှင်အဖေါ့အတယောက်တင်မျိုးနဲ့နေကျင်းပါမလားလူကြံပဆက်ပိတ်ထားလိုက်လေရော်ရယ်ရှင့်အနေနဲ့မလို့ရပဲစကားမပြောရအောင်ကျမကိုမတိုင်မီမဲဘာမှမလုပ်ရအောင်ကျမစကားဝန်နှထောက်ရမယ်ဆိုတာတိတိကျကျမှတ်ထားပါသူကအလေးနဲ့ထားပြီးမှာကြလိုက်ပါရယ်ကဲလိုက်ခဲ့လူကြံရဲ့လက်ကိုဆဲပြီးခေါ်ဆောင်သွားပါရယ်အခုမှသူမကတိုင်းအဓိပတိတုံထင်းဝိုင်းရဲ့မွေးနေ့ပွဲကိုသူကခေါ်ဆောင်လာခြင်းဖြစ်ကြောင်းလူကြံတတိပြုံလိုက်ပါတယ်။သူမမှရည်ရွယ်ချက်တစ်ခုခုရှိရမယ်လို့လဲသဘောထားပြီးတိတ်ဆိတ်စွာနဲ့လိုက်သွားလိုက်တယ်။မကြခင်မှာပဲနှစ်ယောက်သားတုံထင်းဝိုင်းရဲ့ခြံဝန်းရှိသူရောက်ရှိသွားကြပါတယ်။တိုင်းအဓိပတိတုံထင်းဝိုင်းရဲ့ခြံဝန်းကတသက်မှတစ်ခါမှမပြုတ်လောက်ခဲ့တဲ့မွေးနေ့ပွဲကျင်းမနေရာကြောင့်ထူးခြားလာတယ်လို့စားတော့ဆိုင်မှာကျွေနဲ့တိတ်ဆန်းလို့ပြောဆိုခဲ့ကြတဲ့စကားတွေကိုပြန်လည်အမှတ်ရလာတာကြောင့်လူကြံစိတ်ဝင်စားသွားပါတယ်။တုံထင်းဝိုင်းကတိုင်းလောကမှာအဖြူရောင်တိုင်းသမားများသာမကအနှံ့ရောင်တိုင်းသမားများကိုလည်းဖိတ်ကြားထားပြီဖြစ်ရာထူမွေးနေ့ပွဲမှာပြည်ထနာတစုံတရာပေါပေါလာလိမ့်မယ်လို့လည်း
ลูกจังก็ที่มันมีบาร์เลยอาสาของยาก็จะวุ่นวายกับมาจีมาอาสาของจีสิ่งตัวจ้างสิบีสาวจันนิจาบาร์เลยไอ้จูมยาก็เลยพี่พิวงงาโจโซนิจาบาร์เลยทำไมไม่ยอมชิลาร์เลยไอ้เด็กก็ใครสาวนาร์เลยเพื่อสามยาจ้าไอ้จูมยาก็ลูกสาวแกบีเขาสาวตัวจ้าละกูที่ยาบาร์เลยเพื่อสาวก็ชาวต้องยุ่งชิลาร์เลยพี่ยองอันนี้ยาวเนี่ยช่วยยองเพื่อสามยาพี่บาร์เลยพี่ยองเพื่อสาวก็ใครสาวท่าจ้าตัวยาก็ตัดที่เตจมยาคงได้เพื่อสามยาเนี่ย ตามแม่เชื่อตัวเชื่อตามยาพี่จ้าวาเลยอันนี้ยาวเนี่ยช่วยยองเพื่อสาวใครสาวท่าจ้าตัวยาก็ตัดที่เตจมยาคงได้เพื่อสามยาเนี่ยตามแม่เชื่อตัวเชื่อตามยาพี่จ้าวาเลยอันนี้ยาวเนี่ยช่วยยองเพื่อสาวใครสาวท่าจ้าตัวยาก็ตัดที่เตจมยาคงได้เพื่อสามยาเนี่ยตามแม่เชื่อตัวเชื่อตามยาพี่จ้าวาเลยอันนี้ยาวเนี่ยช่วยยองเพื่อสาวใครสาวท่าจ้าตัวยาก็ตัดที่เตจมยาคงได้เพื่อสามยาเนี่ยตามแม่เชื่อตัวเชื่อตามยาพี่จ้าวาเลยไอ้โจก้าเ
ไปไล่ไปเลยเจ้าหน้าก็ไล่แค่บ้าไอ้เจ้าก็ลูกจันทร์ก็ไปจีดันจีข้อสองตาไปเลยลูกจันทร์เนี่ยจะมองหนูเลยไล่ตาจ้าไปเลยแล้วมาจะมองก็ที่รู้มีอะไรที่ยังจะมาก็ช่วยเอาไปสาวกสาวยูลาเก็บไปเลยเช่ตุก้าเปล่าไล่เจ้ลูกจันทร์ก็ปั๊บพี่รู้เลยตุก้าที่รู้มีอะไรไปเลยอันนี้เอาไปสาวก็ตามมันไปไม่พี่แต่ในมารีก็ไปเดี๋ยวไปสาวไปช่วยเอาไปสาวก็มาแต่แค่ไอ้ชีจีปกุรีจ้าที่ตามไปเดี๋ยวไปสาวไป จะมาลูกะอันนี้เอาไปสาวกันจ้าเลยจ้าตามมันเส้นเราไว้สั่งจ้าเราบอกตัวก็เชื่อมยาบาร์เลยลูกจ้าก็แต่ในมาจะยังจุดดูเส้นนั้นค่อยจ้าเราไม่เข้ามาเฮ้ยเดี๋ยวแต่ชีวิตยาวไหมเกล่ะตัวก็ไอ้จูน่ากูไล่ตายอะข้ามาสองยี่ตะคุ่ยดูชาวชีตาจารีก็เลยข้ามาสองยี่ก็จีมาเจมุลาบาร์เลยไอ้เจ้าเด็กเป็นไปเจ้าบาร์บีเทวาสามยี่เซตาบาร์เลยข้ามาสองเนี่ยมาไอ้เปรตเดียร์เนี่ยสิการีบาร์เลยไอ้พี่ยังไปสาวกันสองท้าตุ่มยาก
ောင်ထင်ရှားပါတယ်။အဲ့တူကလူကြံသူကခမ်းမနောက်ဖက်ကြကြစဝဲတလုံးမှာနေရာချပြီးပါတယ်။အနီအောင်ဖိတ်စာရှင်များအားနောက်တန်းမှာထားပြီးရှင်အောင်ဖိတ်စာကင်ထားသူများအားရှေ့တန်းမှာနေရာချပြီးထားတာကိုတွေ့ရပါတယ်။နေရာသားမကအပြင်အစင်းနဲ့အစားတောင်များကိုပါခွဲခြားထားတာကိုတွေ့ရပါတယ်။လူကြံအလူလူမကြည်မနှက်ဖြစ်လာတယ်။ချင်းမုံကလူကြံမကြည်မနှက်ဖြစ်နေရကိုရှိမိပါတယ်။ရှင်ရဲ့စိတ်ကိုတည်ညောင်ထားစမ်းပါသူကတီတူတတိပေးလိုက်တယ်။တိုင်းတော့ကဧည့်သည်များတပွဲပွဲရောက်ရှိလာပြီးညမကြခင်မှာပဲခမဆောင်တဲ့မှာပြည့်နှံစီကားသွားလီရောတယ်။ဧည့်သည်များနဲ့စီကားသွားချိန်မှာညီညောင်းตายရတဲ့ဂီတတန်များနဲ့တီးတန်များထွက်ပေါ်လာပါတယ်။မကြမီခန်းနှန်းစောင့်တော်မီဖြစ်ကြောင်းလူကြံနားလည်လိုက်ပါတယ်။ခမရဲ့တစ်ဖက်ထိပ်စင်မြင့်ပေါ်သို့လူတစ်ယောက်ရောက်ရှိလာပါတယ်။ထိုလူကအခမ်းနားမှုဖြစ်ပါတယ်။ကြောက်ရောက်လာတဲ့အပရိသတ်ပေါင်းတို့ခမအခုမင်္ဂလာချိန်ကြောက်ရောက်လာပါပြီ။သူကကြင်ညာလိုက်ပါတယ်။လက်ခုပ်တံများတဖြောင်ဖြောင်ထွက်ပေါ်လာတယ်။အေဘရိတံများကလက်ခုပ်တီးပြီးဩဘာပေးလိုက်ကြပါတယ်။မရှိမနှောင်းမှာပဲခမ်းမတစ်ဖက်မှာလူတစုထွက်ပေါ်လာတာကိုတွေ့ရပါတယ်။ရွှေရောင်ဝင်းယုံလွှမ်းခြုံထားတဲ့အဖို့တယောက်အားလူတစုကခြံရံပြီးထွက်လာကြခြင်းဖြစ်ပါတယ်။ရွှေရောင်ဝင်းယုံလွှမ်းခြုံထားတဲ့အဖို့ကတိုင်းဓိပတိတုံထင်းဝါပဲဖြစ်ပါတယ်။တုံထင်းဝါကတိုင်းပညာထိတ်တန့်အစဉ်ရှိသူဟုတိုင်းလောကတစ်ခုလုံးကလက်ခံထားကြပါတယ်။တုံထင်းဝါရဲ့တိုင်းပညာကိုလက်ခံကြတော့လေအကျင့်စရိုက်ကိုလက်မခံနိုင်သူကများပါတယ်။လူချန်ကတုံတင်းဝါကိုမြင်တာနဲ့အလိုလိုမနှိမ့်မြုံနိုင်အောင်ဖြစ်သွားပါတယ်။ဒီလူကရှီတိတ်တိတ်နေပါ။ချင်းမုံကဟန်တာလိုက်တယ်။လူချန်လည်းချက်ချင်းပဆက်ပိတ်ထားလိုက်ပါတယ်။တုံတင်းဝါကခမဆောင်တင်းတိုင်းခင်းချင်းထားတဲ့ဇပွဲများလည်းမှာလူသားလန်းလီတိုင်းလှန်လာပါတယ်။အချို့ဇပွဲမှာလူများကထိုင်ရမထားပြီးလက်နှစ်ဖက်ဆုပ်ရည်ဥညုံကာရဝပြလိုက်ကြတယ်။အချို့ကချက်မြင့်ပေါ်ဒူးထောက်ပြီးကာရဝပြလိုက်ကြပါတယ်။ထိုချင်းရကိုမြင်တာနဲ့လူကြံမကြည့်မနေဖြစ်သွားတယ်။ထိုအချိန်မှာပဲအဖြစ်သိလိုက်တာ။စကားတန်တစ်ချက်ထွက်ပေါ်လာတာကိုကြားလိုက်ရတယ်။လူကြံလှမ်းကြည့်လိုက်တဲ့အခါအဖွားဟိုတယောက်ကပြောလိုက်ခြင်းဖြစ်တာကိုတွေ့မြင်ရပါတယ်။ထိုအဖွားကိုမြင်လာနဲ့လူကြံရိတ်ထိတ်သွားတယ်။ဟင်၊ကြည့်ဖို့ဖန်ပါလား။သူကတီးတူရေရွတ်လိုက်တယ်။ကျင်းလိန်မျိုးစားနဲ့မောင်နှမတော်ပြီးမအေးရဲ့အတော်ဖြစ်ပါတယ်။တောင်ငါးလုံးဝိုင်းရင်နဲ့ပညာချင်းရှင်မြိုင်ခဲ့သူဖြစ်ပါတယ်။လူကြံရဲ့ရေရွတ်တန်ကြောင့်ချင်းမုံကရှင်ကားသူ့ကိုတီးတော့ကိုတော်တော်ကြောက်စရာကောင်းတဲ့အဖွားကြီးရှင်ရောက်လျာအရှက်မှာပြဿနာရှာတတ်တယ်လို့သတင်းကြီးနေရပဲဒါပေမဲ့သူကတိုင်းလောကကပြောက်ွယ်သွားခဲ့တာနှစ်ပေါင်းတော်ကြာသွားပြီအခုမှပြတ်မောလာတာအကြောင်းတစ်ခုတော့ရှိလိမ့်မယ်သူကရှင်းပြလိုက်တယ်အဲ့ဒီချိန်မှာပဲခရဲရံဝတ်စင်ထားသူတယောက်ကကြည့်ပူပန်အနီးသို့လက်တပြတ်ရောက်ရှိသွားတယ်ဒီနေရာမှာအနောက်ရှက်မပေးစေချင်ပါဘူးဗျာလက်နှစ်ဖက်ဆုပ်ဥညွံ့ရီအလွန်ရည်ကြီးတိမ်မွေးတဲ့လေးတန်းနဲ့တောင်းမြင်လိုက်တယ်
ထိုခရင်ရဝတ်စင်ထားသူကတိုင်းဒီပတိတုံထင်းဝါရဲ့တပည့်လွေရွေးစင်ကိုရန်တော်တိုင်းသမားတယောက်ဖြစ်ပါတယ်ကြည်ပူပံကခရီးမဆိုင်ပဲဟေးငါကမြင်းနဲ့အတိုင်းပြောတာဘာဖြစ်လဲသူကငါလိုက်ပါတယ်ကြည်မုံကကြည်ပူပံကတော့ပြဿနာရှာပြီသူကတိုင်းလောကကိုကြောက်ခိုင်စက်မြုပ်လိုက်ပြီလို့သတင်းတွေထွက်ပေါ်လာပြီမှာပြတ်မောလာတာဒီကနေ့ကျမတို့ဒီနေရာကိုလာခဲ့တာမှန်သွားပြီအဲ့ဒီအချိန်မှာပဲလန်ကလေ
ာတီးသွားပါတယ်။ကြည့်ဖို့ဖန်ကိုလှမ်းကြည့်လိုက်တယ်။လူတစ်ယောက်ကမတ်တည့်ရလာပါတယ်။ထို့လူကခမည်းဖိတ်စာကိုတည်တည်ကြကြဖတ်မကြည့်ဘူးထင်တယ်။ကြည့်ဖို့ဖန်အားလှမ်းပြောက်လိုက်တယ်။ကြည့်ဖို့ဖန်ကဘာဖြစ်လို့လဲ။ထို့လူကဖိတ်စာထဲမှာမွေးနေ့ပွဲကိုငြိမ်းချမ်းပျော်ရွှင်စွာကျင်းပရမှာဖြစ်လို့ရညူးညံစာတွေပြဿနာတွေကိုအဓိပတိချက်ဝန်းအပြင်ဘက်မှာထားပြခဲ့ပြီးကြောက်ရောက်ခဲ့ကြပါလို့အနုမညွန်မေတ္တာရက်ခံရေးသားတာကိုခမည်းအမတ်မရဘူးလား။သူကပြောလာပါတယ်။ထို့လူကိုလူကြံကကောင်းစွာတည်ထားပါတယ်။ထို့လူကစားသောက်ဆိုင်တဆိုင်မှာကပြတေးဆန်းနဲ့အတူတွေ့ခဲ့ရတဲ့ဘီရာကျူးကြီးဖြစ်နေသည်မဟုတ်လား။ဘီရာကျူးကြီးကအဓိပတိတုံတင်းဝါဘက်မှလိုက်ပြီးကြည့်ဖို့ဖန်အားအပြစ်တင်ပြောဆိုနေခြင်းလား။ဒါမှမဟုတ်ကြည့်ဖို့ဖန်ပြဿနာရှာစေရန်တမင်သိထိုးပေးနေခြင်းလော။စဉ်းစားမရနိုင်အောင်ဖြစ်သွားပါတယ်။ကြည့်ဖို့ဖန်ကဖိတ်စာကိုတည်တည်ချာချာတောင်ဖတ်မကြည့်မိပါဘူးရှင်။ကျမစိတ်ထဲတိုင်းလောကမာမိတ်အဖွဲ့ကောင်းဆောင်ရှိပဲပြန်ပြီးကျမနေသလားလို့တောင်ထင်နေမိတာ။ကြည့်ပါအောင်တိုင်းလောကသားတွေစုံစုံလင်လင်ရောက်နေလိုက်ကြတာ။ပြီးတော့တုံထင်းဝါကဘယ်တော့ကများမွေးနေ့ပွဲလုပ်ဖို့လို့လဲ။သူမရဲ့စကားဆုံးမှာကျေလုံနဲ့ရင်မောတန်နဲ့အတူလူတစ်ယောက်ကမတက်ရက်လာတာကိုတွေ့လိုက်ရပါတယ်။သူလူကကပြားတိန်ဆန်းဖြစ်ပါတယ်။တိန်ဆန်းကသဘောကျစွာရှိမွန်လိုက်တယ်။ဟုတ်ပါဗျာ။တိုင်းတော့ကမာမင်းအဖွဲ့ဖွဲ့စည်းဖို့စီဝေးတုန်းကတော့ဒီလောက်လူမဆုံးဗျာ။သူကပြောလာပါတယ်။ချူကြီးကလူစီကားလာတာမကောင်းလား။ချုပ်ထင်းနေနောက်ထပ်ရောက်လာမယ့်လူတွေရှိနေအောင်မယ်။ဒါကြောင့် ECC အခြေအနေစောင့်ကြည့်နေရမကောင်းလား။တိန်ဆန်းကဓာမနာပေါ့။သူကပြန်ထိုင်ချလိုက်တယ်လို့ချူကြီးကလည်းထိုင်ချလိုက်ပါတယ်။ကြည့်ဖို့ဘန်ကဘာမှမပြောတော့တုံထင်းဝါကသူတို့သုံးယောက်အားတစ်ချက်ကြည့်လိုက်ပြီးရှေ့ဘက်လျှောက်သွားလိုက်တယ်။လူကြံတပြင်းချလိုက်ပါတယ်။ပြဿနာတည်းရဲ့ပေါပေါလာတော့မယ်လို့ထင်ရပေမဲ့ဖြစ်ပေါ်မလာခဲ့ပါ။ချင်းမုံကပြဿနာကတော့ဖြစ်လာမှာပဲရှင်။ရှင်းကြည့်ပါလား။တိုင်းတော်ကားရဲ့နမဲကျော်တိုင်းသမားတွေအများပြားလျှောက်နေကြတာ။အဖြူရောအနှိတ်ရောစုံနေရပဲ။နောက်ထပ်လျှောက်လာမယ့်သူတွေလည်းရှိသေးတယ်။ပွဲကြီးပွဲကောင်းပဲ။သူကတီးတိုးပြောပြတယ်။တုံထင်းဝါကသူတို့နဲ့မလန့်မကန့်မှဖြတ်လျှောက်သွားပြီးမယ်။လူကြံနဲ့ချင်းမုံတို့ကကရဝမပြူကြချေလူကြံကကရဝပြူရင်ဟန်ပြင်လိုက်တာကိုချင်းမုံကဟန်တားလိုက်ခြင်းကြောင့်ဖြစ်တယ်။တုံထင်းဝါကသူတို့အားအမှုမထားပြီမဲ့တုံထင်းဝါရဲ့လူတချို့ကသူတို့ဟာဆောင်းငယ်ကြည့်သွားကြပါတယ်။ချစ်ဖို့ဘန်ကဘာမှမပြောဘဲနေလိုက်ပါတယ်။တုံထင်းဝါကစင်မြင့်ရှိရာသို့ရောက်ရှိသွားပါတယ်။ခမ်းမဆောင်ထဲမှာတိတ်ဆိတ်ငြိမ်သက်သွားပါတယ်။အားလုံးတုံထင်းဝါကိုစောင့်ကြည့်နေလိုက်ကြတယ်။လူကြံကရောက်ရှိနေတဲ့တိုင်းလူကသားများအားပူပြီးစိတ်ဝင်စားမိပါတယ်။အကြောင်းကရောက်ရှိနေတဲ့တိုင်းသမားများကသူတွေ့ဖို့မြင်ဖို့ထားတဲ့တိုင်းသမားကြီးများပါဝင်နေခြင်းကြောင့်ဖြစ်တယ်။တောင်ငါလုံးဝမ်မချန်လေးရောက်ရှိနေပါတယ်။တက်ချွေအမိထုတ်ကိုရှန်ချက်ဆောင်ခိုင်းချုပ်ကျူရှောင်းအရှိတုံးမတိုင်းသမားများအနောက်ဘက်တောင်ချာမတိုင်းသမားများလူကြံမတွေ့ဖို့မမြင်ဖို့သေးတဲ့တိုင်းသမားများဝူတန်ဝူဘီငူမီခိုင်းမတိုင်းသမားများတိုင်းလူကသားများဆုံလင်းလာပါတယ်။လူကြံကချီတုံးကိုတော့ပြပြထားမှုတွေစကားတကွန်းကိုတရိယာလာပါတယ်။တိုင်းလူကမှထေဒီတိုင်းသမားတွေစုံတွေ့မိကြပြီဆိုတာနဲ့ပြဿနာပေါ်ပေါက်လာတတ်တယ်။ဒါကြောင့်ဝဝိရှောင်းတာအကောင်းဆုံးပဲ။ချီတုံးကူတော်ရဲ့ဇကားနဲ့ကျင်းမုံရဲ့ဇကားတို့ထက်တူညီများရှိနေကြပြီတယ်။လူချန်ကမင်းရဲ့ကို၎င်းဖိုးစိန်ကို၎င်းစင်းယူကို၎င်းရှောက်ခွေကြည့်မိပါရယ်။တိုင်းလုံကသားများစုံစုံလင်းလင်းရောက်ရှိနေတဲ့နေရာတွေသူတို့လည်းရောက်ရှိနိုင်လိမ့်မယ်လို့တွေးမိခြင်းကြောင့်ဖြစ်ပါရယ်။ထိုအချိန်မှာပဲစင်မြင့်ပေါ်မှာတုံထင်းဝါရဲ့အတန်ထပ်ပေါ်လာတာကိုကြားလိုက်ရပါရယ်။ကြောက်ရွံ့လာတဲ့မိတ်ဆွေပေါင်းတို့ခင်ဗျာသူရဲ့မွေးနေ့ပွဲကိုအခုလိုစီစီကားကားတက်ရောက်လာကြလို့ချီးမြှင့်တဲ့အတွက်ကျေးဇူးတင်ပါတယ်လို့အရင်ဆုံးပြောပြစေ။လူကြံနဲ့ချိန်မုံတို့ကြောက်ကိုတယောက်ကြည့်လိုက်ကြတယ်။တုံထင်းဝါကကျေးဇူးတင်တယ်လို့ပြောနေတော့လေသူရဲ့လေးတန်းကတင်ပါနေပါတယ်။ဘဲသူကမှအမှုမထားတဲ့အသင်မျိုးဖြစ်ပါတယ်။တုံထင်းဝါကဆက်ပြောပါတယ်။ကျုပ်ကမွေးနေ့ပွဲတသက်ကျင်းမဖို့စီစဉ်ထားခဲ့တာမမျှော်လင့်မဲထူးခြားတဲ့ဖြစ်ရတဲ့ခုပေါပေါလာတာကြောင့်မွေးနေ့ပွဲမှာပဲအများသိအောင်ကြီးညာလိုက်ပါတော့မယ်။ချင်းမုံကစတော့စလာပြီးသူကတီးတူပြလိုက်တယ်။လူကြံကောင်းကျင်လိုက်ပါတယ်။တုံနှင်းဝါကဆက်ပြောပါတယ်။ကျုပ်ကတိုင်းလောကသားအလုံးနဲ့တင်းမြအောင်နေထိုင်ခဲ့တာကိုအလုံးသိကြမှာဖြစ်ပါတယ်။ခုဆိုရင်ကျွန်တ
ချုပ်ရဲ့အရှင်ဤဆောင်မိတ်ဆွေနှစ်ယောက်နဲ့တူတာယံဖွဲ့တစ်ခုထူထောင်ဖို့ဆုံးဖြတ်လိုက်ပါပြီ။ကဲမိတ်ဆွေတို့စင်မြင့်ပေါ်ကြပါသူ့ရဲ့ဖိတ်ခေါ်စကားတန်နဲ့မရှိမနှောင်းပါပဲလူနှစ်ယောက်ကစင်မြင့်ပေါ်သူတက်ရောက်လာကြတယ်ထုံလူနှစ်ယောက်ကိုမြင်ရင်လူကြံမကြည့်မနိုင်ဖြစ်သွားတော့တယ်စင်မြင့်ပေါ်သူတက်လာတဲ့သူနှစ်ယောက်ကစင်ရီရဲ့ဖခင်စင်မွန်တိန်နဲ့ဝါကြားရေးတိုက်ပိုင်ရှင်ရှောက်မုံလုံးတို့ဖြစ်နေကြတယ်ကြည့်ဖူပွင့်ရဲ့စကားတန်ထပ်ပေါ်လာတယ်သုံးယောက်ပေါင်းလောင်းကျော်ဆိုတာဒါပဲပေါ့သူမရဲ့စကားကြောင့်ကျူရီနဲ့တိန်ဆန်းတို့ပြောလိုက်ကြတယ်။ချင်းမုံကတိုင်းလောကတစ်ခုလုံးလိုချင်နေကြတယ်။စေစုံတိုင်းချန်ကဝါကြားရေးထဲမှာရှောက်နေရလို့သတင်းတွေထွက်ပေါ်နေတယ်။စင်ကီယာပိုင်ရှင်စင်မုံတိန်ကလည်းနေကြကကန္နရတင်မင်းတိုင်းသမားရဲ့အောက်လန်တိုင်းချန်တစ်ခုကိုရှာထားတယ်။သူတို့သုံးယောက်သာမဟာမိတ်ဖွဲ့လိုက်ရင်တိတ်ကြည့်လို့ကောင်းသွားပြီ။သူကပြောလာပါတယ်။လူချန်ကစင်မုံတိန်နဲ့ရှောက်မုံလုံးတို့ဒီနေရာကိုရောက်ရှိနေကြတာကြောင့်မင်းရဲ့ကိုသတိရလာပါတယ်။မင်းရဲ့လေဒီနေရာမှာရောက်ရှိနေပြီလို့ထင်မိပါတယ်။တူတင်းဝါရဲ့စကားသံထပ်ပေါ်လာပြန်တယ်။ဝါကြားရေးတိုက်ပိုင်ရှင်ရှာမုံလုံးနဲ့စင်ကီယာပိုင်ရှင်စင်မုံတိန်တို့ကကျုပ်ရဲ့သွေးတော်မိတ်ဆွေတွေဖြစ်သွားကြပါပြီ။ကျုပ်တို့ကတိုင်းရှိဆောင်အဖွဲ့ကိုဖွဲ့စည်းလိုက်ပါပြီ။တိုင်းလောကရဲ့အကျိုးကိုရှေ့တန်းကဆောင်ရွက်တော့ပါတော့မယ်ဆိုတာဒီနေရာကနေအားလုံးသိအောင်ကြီးညာလိုက်ပါတယ်ဗျာ။စင်မုံတိန်ကတိုင်းလောကရဲ့အကျိုးကိုကျုပ်တို့ကတာဝန်ယူဆောင်ရွက်သွားကြမှာဖြစ်ပါတယ်။ရှာမုံလုံးကတိုင်းလောကမှာဘလို့အခက်ခဲပြဿနာပဲရှိရှိကျုပ်တို့ကိုလာပြီးတိုက်မိနိုင်ပါတယ်အကူကြီးတောင်းနိုင်ပါတယ်ကျုပ်တို့ကအမားမှန်ဆုံးဖြတ်ပြီးအကူကြီးပေးပါမယ်သူကပြောကြပါတယ်သူတို့ရဲ့စကားများအရာတိုင်းလောကတစ်ခုလုံးကိုသူတို့ကဥဆောင်မဲ့သဘောဖြစ်နေရဧည့်သည်အဖြစ်ရောက်ရှိနေကြတယ်အဖြူရောင်တိုင်းသမားများမတိမနဲ့နဲ့လှုပ်လှုပ်ရှားရှားဖြစ်သွားကြတော့တယ်ဂျင်းမုံကတုံထင်းဝါတို့ကဘသူကမှဂရုမစိုက်ပဲခုလိုကြီးညာရဲတာသူတို့သုံးယောက်ပေါင်းရဲ့အရှိန်အဝါအပြင်အနေရောင်တိုင်းသမားတွေကိုပါစီယုံထားနိုင်လို့ပဲပြီးတော့သူတို့မှာကျွတ်တော့နောက်ခံရှိနေရမယ်လို့ကျမပြောရတယ်လူချံကသူတို့ကထိတ်သီးတဲ့သမားကြီးတွေမဟုတ်လားဘသူ့ကိုကျွတ်တော့နောက်ခံပြုတ်ထားရသေးရလဲသူကမေးလိုက်ပါတယ်ကျင်းမောင်ကအနေငယ်စဉ်းစားလိုက်တယ်တုံထင်းဝါကအကူတယောက်ရှိတယ်တုံရှိလို့ခေါ်တယ်သူကတိုင်းလေးချင်းရင်ယူသွတ်သွားတယ်လို့သတင်းရပြီးနောက်ထပ်ဘာမှမကြားရတာအခုထိပဲတုံရှိကစေစုံတိုင်းချမ်းနဲ့လည်းပတ်သက်ခဲ့တယ်လို့ပြောကြတယ်လူကြံကရှုပ်ထွေးလာတဲ့တိုင်းလောကအကြောင်းကိုမစင်စားလို့တော့ပါမင်းရဲ့ကိုတွေ့လို့စိတ်သာပြညာနေပါတယ်မင်းရဲ့ကိုတွေ့ရပြီးသူမကိုယ်တိုင်ဟွာချားရဲတိုင်တခင်လေးရှာကြီးနဲ့လက်ထပ်ဖို့သဘောတူသည်ဆိုပါကသူ့ရဲ့တာဝန်တရားပြီးဆုံးသွားမှာဖြစ်ပါတယ်ဖခင်ကိုလှုပ်ချန်သွားတဲ့ရှမ်းသူကိုလက်ရှာရမည်ဖြစ်တယ်လို့49ရက်မတိုင်မီဖုံးစိန်နဲ့တွားရောက်တွေ့ဆုံရမှာဖြစ်ပါတယ်မိဘများလှုပ်ချန်သွားတဲ့ရှမ်းသူကပို့ထုတ်ဆုံးမနိုင်မီလားဖုံးစိန်ကသူ့အားအစိတ်ဖြစ်စေပြပါမည်လားလူချံကကျင်းမုံပြောတဲ့စကားများကိုစိတ်မဝင်စားပဲတွေးတော့ငေးမောနေမိရစူးစူးညံ့ညံ့အသံများထွက်ပေါ်လာတော့မှတတိဝင်လာလေရောတယ်လူချံလှမ်းကြည့်လိုက်တဲ့အခါလူသုံးယောက်မတည့်ရက်လာတာကိုတွေ့ရပါတယ်ထို့လူများအားတွေ့ရရင်လူချံချက်ချင်းမှတ်မိလိုက်တယ်အရှိတွန်းကလူတွေပါလားမှန်ပါတယ်မတည့်ရက်လိုက်သူသုံးယောက်ကအရှိတွန်းသခင်ဝမ်ချူရဲ့တပည့်လီပေခုံခြံကျုံကြီးနဲ့ကျူးရှာလန်တို့ဖြစ်ကြပါတယ်သူတို့ကဝါကြားရှိလိုက်မှရှာအင်းကိုလိုက်ရှာနေစဉ်လူကြံကရှိုင်းရအကူညီပေးတယ်လို့ရှိခဲ့သည်မဟုတ်လားလိပိတ်ခုံးတို့ကဝါကြားရေးတဲ့ပိုင်ရှင်ရှာမုံလုံးအားရှိုင်းနဲ့ပတ်သက်ပြီးအရေးစုံနေကြခြင်းသာဖြစ်ပါတယ်လိပိတ်ခုံးကရေးတဲ့ရှင်ကြီးရဲ့သမီးကကျုပ်တို့ဆရာကိုအစိတ်အနဲ့ပြစ်သွားတဲ့အတွက်ဆုံးမပေးစီလိုပါတယ်ချမ်းကျုံကြီးကရှိုင်းကိုဆုံးမတဲ့အပြင်ကျုပ်တို့ဆရာအတွက်အစိတ်ဖြေစီပေးပါကျူးရှာလန်ကဝါကြားရေးတဲ့ရှင်ကြီးရဲ့အရှိန်အဝါသုံးပြီးသားသမီးတွေကထင်းတိုင်းကျင်းနေတာတားဆီးပေးပါသူတို့ကတုံထင်းဝါတို့ပြောခဲ့တဲ့အတိုင်းယခုမှဖွဲ့စည်းလိုက်တဲ့တိုင်းလောကရှေ့ဆောင်အဖွဲ့တွင်သူတို့ရဲ့မကြည်နဲ့ချက်များကိုတင်ရပြီးအကူအညီတောင်းလိုက်ကြခြင်းဖြစ်တယ်။တုံထင်းဝါတို့ကခုစကားနဲ့ကိုပြင်မိနေကြပါတယ်။မိတို့ဆိုစီတိုင်းလောကရှေ့ဆောင်အဖွဲ့ကိုဖွဲ့စည်းလိုက်သည်ကပင်တိုင်းလောကတစ်ခုလုံးအားစင်ခေါ်လိုက်ခြင်းဖြစ်ပြီးအရှိတုံးကိုအမှုမထားတော့ချေတုံထင်းဝါက"ကဲတခြားမိတ်ဆွေတီကရောပြောစရာများရှိနေသေးကြလားဗျ"ပရိသတ်ကိုဝေ့ကြည့်ပြီးမေးလိုက်ပါတယ်။တိုင်းသမားချို့ကမတည့်ရတဲ့ကျုပ်တို့ကတိုင်းလောကရှေ့ဆောင်အဖွဲ့ကိုကြိုဆိုထောက်ခံပါတယ်။ကျုပ်တို့အဖွဲ့ကိုမိစေအဖြစ်အတိမတ်ပြုဖို့မြစ်တာရက်ခံပါတယ်။ကျုပ်တို့ကတော့တိုင်းလောကရှေ့ဆောင်အဖွဲ့ရဲ့ဝင်ပြစေ။ဒီလိုနဲ့ထောက်ခံပြောဆိုကြတယ်။ဘာတိုင်းလောကရှေ့ဆောင်အဖွဲ့တယ်လဲ။တိုင်းလောကကိုရှေ့ဆောင်ရအောင်သူတို့ကဘာမို့လဲ။ဒါကျုပ်တို့ကိုတမင်စော်ခါတာပဲ။မကြည်မနဲ့ဝေဖန်ပြောဆိုတန်ညာလေးထပ်ပေါ်လာတယ်။ထွက်ထိန်ပါပဲ။အားလုံးငြိမ့်ငြိမ့်နေကြပါ။ကျုပ်ပြောတဲ့စကားကိုနားထောင်စေချင်ပါတယ်။တုံထင်းဝါရဲ့အတန်ထွက်ပေါ်လာပါတယ်။စူးစူးညံ့ညံ့အတန်များညင်ကြသွားပြီးအလုံးကတုံထင်းဝါရှမွန်လုံးနဲ့စင်မွန်တိန်တို့ဟာကြီးလိုက်ကြတယ်။တုံထင်းဝါက
ကျုပ်တို့တိုင်းလောကရှိဆောင်အဖွဲ့ကတိုင်းလောကရဲ့ပြဿနာများကိုဦးဆောင်ဖြေရှင်းပေးမယ်လို့ဂရုပြုထားခဲ့ပြီးပါပြီ။ဒါကြောင့်အရှိတိုးနဲ့ဝါကြားရေးတဲ့ရဲ့ပြဿနာကိုဖြေရှင်းပေးပါမယ်။သူကကြေညာပါတယ်။သူစကားကိုကြားရင်လိပိတ်ခုံးကိုဝန်တာတော့ကြတယ်။အားလုံးကလည်းတုံထင်းဝါလူကဘလို့ဆောင်ရမလဲလို့စောင့်ကြည့်နေကြတယ်။တုံထင်းဝါကဝါကြားရေးတဲ့ပိုင်ရှင်ကိုယ်တိုင်ပဲတကယ်ဆောက်
ตุกะตุกทีวะอาเมสิไตลีเจเนเนียชิยมหอลาบยาตุกะมีไลบาเรตุงทีวะกะกาวญีไลบีตุยเยละเท่าเตียวอาอเมบีไลเดไตลีเจนซองวูไลปูบีบาชะมงลงกะลิเปคงนูปะตุงไลไลเดเกไตลงกะทุซันไดปัญญาเปยมีเพชินไลจายมะกาวงลาจุกโกอนัยยะยิอสิเพชิบีบาเมจุกโกชงนอเรซุยนอสกาตะไพตะซานเนชะบีอะไถเปปะบาเปียงไลเดลิเปคงนูกะเทไดยิไซยูมะลวยบีอะจานีละมะชิรอราจาวละคันไลจาบีไตลีเจเนอซองโตไลบาตาจาลีออเรเอกามะซองเตมาลอลอยะยะพินิจาบาเรไตชิซองพวยกะบะล
ရှိချိုးမရှင်ပဲဖြစ်မှာပေါ့အရှိချိုးမရှင်ကဒီနေရာကိုအချိန်မီလိုက်လာနိုင်ရင်သိကောင်းပါပဲချင်းမောင်ကဘာလဲရှင်ကလေးပိတ်ခုံးအတွက်စွရင်နေလို့လားဟုတ်ပါတယ်ဗျာချင်းမောင်စိတ်မကောင်းပါဘူးထွက်ချိန်မှာပဲတားလိုက်လာတာကိုစကားတန်နေတူခမဆောင်အတွင်းသူဝင်ရောက်လာတဲ့ရှာမုံလုံးအားတင်မြင်လိုက်ရလီရော်တယ်ရှာမုံလုံးကခမဆောင်အတွင်းသူလက်နှစ်ဖက်နောက်ပြစ်ပြီးဝင်ရောက်လာတယ်သူ့ရဲ့အသွင်ကစားပွဲတောက်ပွဲမှာပြန်လာသူတို့အုပ်နဲ့တူလာပြီးရော်တယ်ရှာမုံလုံးအားတွေ့လိုက်တာနဲ့လူချင်ရင်ရှင်ထဲမှာဖုံမပြနိုင်တဲ့ခံစားချက်များဖြစ်ပေါ်လာတယ်ရှာမုံလုံးရဲ့လက်ချက်နဲ့လေးပိတ်ခုံးတို့ဒုက္ခရောက်သွားကြပြီဖြစ်ကြောင်းနားလည်လိုက်သေးမဟုတ်လားရှာကြီးကဖခင်ကိုမြင်လာနဲ့ကြမ်းမြင်ပေါ်ချက်ချင်းထူထောက်ချလိုက်တယ်ဖေဖေရှာမုံလုံးမျက်မှောင်ကုတ်သွားပါတယ်ဒါဘလို့များဖြစ်လာရလဲရှာကြီးကရုတ်တရက်စကားမပြောနိုင်အောင်ဖြစ်နေပါတယ်ထူအချိန်မှာပဲဟေးရက်လိုက်ခမဆောင်ပြင်ပမှာဟန်တာတန်ကျိလောင်စွာထပ်ပေါ်လာတယ်တက်ဆက်သေးပဲစူရှာတဲ့အိုဟိတန်များတခဲနဲ့ထပ်ပေါ်လာတာကိုကြားလိုက်ရပါတယ်တုံထင်းဝိုင်းရဲ့မျက်နှာတင်းမာခက်ထန်သွားတယ်ဒုချံဝန်မှလာပြီးနှောက်ရရဲတာကနေရတဲ့တတိမဟုတ်ဘူးတုံထင်းဝါကမျက်နှာလုံးမျက်နှာရပြုတ်လို့လို့တဲ့တိမ်သမားတချို့ကမတက်ရက်လိုက်ပြီးတုံသခင်ကြီးခမားသူတို့ကလာရောက်နှုတ်ဆက်ခဲ့တဲ့သူကိုဆုံးမပေးပြစီပြသူတို့ကပြောလိုက်ကြတယ်တုံထင်းဝါကလက်ခါပြလိုက်ပါတယ်ကိစ္စမရှိဘူးသူကတုံချံဝန်းเจ้าကိုမသိသေးလို့ပါသူကခအေးလေးပြောပါတယ်သူ့ရဲ့မျက်နှာပြုတ်ရှင်နေတဲ့အသိပြောင်းလဲလိုက်ပါတယ်အမှန်တော့ကောက်ကျဲဆင်းလဲပြီးရက်ဆက်ကြံ့ကြုံတဲ့အပြုံဖြစ်ပေတော့တယ်စူစူညံ့ညံ့အတန်းများပြောက်ွယ်သွားပါတယ်အဆောင်အချို့ကခမဆောင်နေပြေးဝင်လာကြတာကိုတင်မြင်လိုက်ရတယ်တခင်ကြီးတခင်ကြီးရန်သူဝင်ရောက်လာပါတယ်အဆောင်များကတုံတင်းဝိုင်းရဲ့ရှေ့မှာဒူးထောက်ချပြီးအစီရင်ခံလိုက်ကြတယ်။သူတို့ကရန်သူကိုကြောက်ရွံ့နေကြသလိုတုံတင်းဝါကအပြစ်ပေးမှာကိုလည်းကြောက်ရွံ့နေကြပါတယ်။တုံတင်းဝါကပြောလိုက်ပါတယ်။မင်းတို့မှမတားနိုင်တာ။ဘာကြောင့်အပင်ပန်းခံပြီးတားနေကြရလဲ။အရှိတုံးမိုင်ရှင်ကိုလေးလေးစားစားဖိတ်ခေါ်ခဲ့ပါ။သူကပြောလာပါတယ်။သူ့ရဲ့စကားကြောင့်ရှမွန်လုံးလှုပ်လှုပ်ရှားရှားဖြစ်သွားတယ်။တုံတင်းဝါကိုလှမ်းကြည့်လိုက်ပါတယ်။တုံတင်းဝါကမတိမတားကောင်းကြီးပြလိုက်တယ်။သူ့အချိန်မှာပဲတုံချံဝန်ပိုင်ရှင်ကိုလေးစားပါれ။ချက်ကိုခွင့်လွန်ပါခမ ्या ။ကျေလောင်နေစကားတန်နေတို့လူတရခမဆောင်တင်းတို့ခြေလန်းကျကျနဲ့ဝင်ရောက်လာတာကိုတွေ့ရပါれ။အရှိတုံးပိုင်ရှင်ဝမ်ချူရောက်ရှိလာပြီဖြစ်ပါれ။ဝမ်ချူရောက်လာတာနဲ့ရှာမုံလုံးတို့ကရှေ့သို့လန့်ထွက်လိုက်လျော်တယ်။အရှိတုံးပိုင်ရှင်ဝမ်ချူကထိတ်သီးသိမ်းသမားကြီးတယောက်ဖြစ်ပါれ။ခမဆောင်နေမှာအကြတန်ကြားရလောက်အောင်ပင်တိတ်ဆိတ်ငြိမ်သက်သွားပါれ။လှုပ်လှုပ်ရှားရှားဖြစ်နေသည်ကလူချံတယောက်သာရှိပါれ။ချင်းမုံကမနေနိုင်တော့ပဲရှင်နေနေနေကောင်းမယ်သူကပြောလိုက်ရလေတယ်ထွေချိန်မှာပဲရှာမုံလုံးရဲ့စကားတန်ထွက်ပေါ်လာတာကိုကြားလိုက်ရပါတယ်အရှိတုံးပိုင်ရှင်ကတုံချံဝန်းပိုင်ရှင်ရဲ့မွေးနေ့ပွဲကိုတက်ရောက်လာကြပြီးသူ့တို့တိုင်းလုံးကရှေ့ဆောင်ဖွဲ့ကိုအတိမတ်ပြုတ်ဖို့လာခဲ့တာထင်ပါရဲ့သူကပြောလိုက်ပါတယ်ကြည့်ဖို့ပိုင်ရဲ့တီတူစကားတန်ထွက်ပေါ်လာပါတယ်ကြည်စံမျက်နှာပြောင်တိုက်ပြီးပြောလိုက်တာအခုပဲအရှိတုံးကလူသုံးယောက်ကိုတက်ပြစ်လိုက်ပြီးတော့သူမရဲ့စကားကိုဝမ်ချူကကြားဖြစ်အောင်ကြားသားပါတယ်။ဝမ်ချူတော့သာထွက်သွားတယ်။ရှမွန်လောင်ဒီကနေ့ကျုပ်တို့နှစ်ယောက်ထဲကတယောက်မရှိတော့မှဖြစ်လိမ့်မယ်။သူကစိန်ခေါ်လိုက်ပါတယ်။ရှာကြီးကဖေဖေသူကဝါကြားရေးတိုက်ကိုဖျက်ဆီးပစ်လိုက်ပြီးညီမလေးတို့နှစ်ယောက်လည်းသူ့လက်ချက်ချောင်းတည်ဆုံသွားရပါပြီ။သူကဝန်ပြောလိုက်တယ်။ရှမွန်လောင်စစ်စစ်ခုံသားလိုက်ရောတယ်။ဝမ်ချူခမရရက်ဆက်လာချီလား။သူကဒေါသတကြီးအုံငေါလိုက်ပါတယ်။ဝမ်ချူကကျုပ်ကမရက်ဆက်ချင်မအောင်ဒါပေမဲ့ဖြည့်စည်းတောင်းနာကိုမပေးတဲ့ပြင်ကျုပ်ကိုဝိုင်းပြီးလှုပ်ချံမှုစ조사ကြလို့ကျုပ်ကပြန်ပြီးတက်ခတ်လိုက်ရတာပါကျုပ်သာငိမ့်ခန့်နေမယ်ဆိုရင်တည်သွားရမယ့်လူကကျုပ်ဖြစ်သွားမှာပေါ့ရှမွန်လုံးကစိတ်ချကျုပ်သမီးနှစ်ယောက်အတွက်ခမားပြန်ပြီးပြေးဆက်ရမှာပါစကားဆုံးနာနဲ့လက်နှစ်ဖက်ဝှေ့ရမ်းပြီးစတင်တက်ခတ်လိုက်တယ်ဝမ်ချူကလည်းရှမွန်လုံးနဲ့ပြက်ပြက်သားသားဖြည့်ချင်းရန်လာတဲ့သူဖြစ်သည့်အလျောက်ညာတန်ပြီးပြန်လဲတက်ခတ်လိုက်ပါတယ်အိတ်ခမ်းမဆောင်အတွင်းမှာချူချူတဲတဲဖြစ်သွားပြီးပြင်းထန်နေတိုက်ပွဲပေါပေါလာလီရောတယ်စပွဲကလက်ထိုင်များအလဲလဲပြပြဖြစ်ကုန်ပါတယ်ဝမ်ချူးနဲ့ရှမုံလုံးတို့သူတပြန်ကိုတပြန်ပြင်းထန်စွာတိုက်ခိုက်နေကြခြင်းကြောင့်အနည်းမှရှိနေသူများကြပြကြရရှောင်းနှင်းမိလိုက်ကြရတယ်တုံနှင်းဝတော့ပါသွားပါတယ်သူ့ရဲ့မွေးနေ့အိတ်ခံပွဲကတိုက်ပွဲနဲ့အယုတ်ဆိုးအကြီးတန်းသွားပြီမဟုတ်လားခမားတို့အပြင်းမဲ့မြေကွက်လက်ကိုထွက်ကြရင်ကောင်းမယ်သူကအော်ပြောလိုက်တယ်ဝမ်ချူးကကောင်းပြီရှမုံလုံးခမားလိုက်ခဲ့သူကပြောပြီးခမဆောင်ပြင်ပတ်သူခုံထွက်သွားပါတယ်။ရှာမုံလုံးကထပြေးဖို့မကြိုးစားနဲ့။သူကအုံငေါပြီးပြစ်လိုက်သွားတယ်။သူတို့ကအင်ဂီယာကြီးပြင်ပတ်မြေကွက်လက်မှာဆက်ပြီးတိုက်ခိုက်ကြမယ်လို့ထင်ရှားနေပါတယ်။တုံထင်းဝါ၊စေးမွန်တိန်နဲ့အခြားတိုင်းစုံမောင်များကတိုက်ပွဲကြည့်ရန်လိုက်သွားကြပါတယ်။လူချံက
จ้าดูเลยไล่ตัวจ่ายเงาไหมตุ๊กตาจะมองอับอยู่ไรเดตัวจ่ายรับบ่ตาบีเม่ชิมวิชอบบุหรี่มาซื้อหน้าหนิเนาะตุ๊กตาอยู่ลาบาร์เลยรู้จังอ่ะใส่ชาบาร์ยาตุ๊กเลยทายามาทาบีอาจารย์ได้นำมาเนี่ยนี่ดูเข้ามาส่งยีเอตรีมาทลายกันจ้าบาร์เลยวันจุนเนี่ยชาโมลงนู่ก้ามีคนเล่นมาพี่นั่นสาวยิ่งใส่ได้ขยันจ้าวิพี่บาร์เลยมือหนีไปกูลาจ้าตุ้มยาก้าแต่ไว้จีบูลาจ้าตุ้มยาเกิดดูชินีบาร์เลยรู้จังอ่ะเชี่ยจงบังเชงอ่ะเสียมีทาราสูบีปลุกเราได้ขยันนั่นเลยตุ๊กอาจะวิจวานเนี่ยมีว่าเลยจีมงก้าตุ๊กอาว่าจ้าเจริญกูทุบเอาบีทีจีกูกูว่าตากูชาวเล็กจ้าที่มาบ่ทีจีก้าชาโมลงเดียวเทียบและเทียมาเวชีดาบีถ้าส่วนเสียกูตุ้มยาเนี่ยเทียบจูฮันดาทารุพี่มาบ่ทีใดส่วนวันชูเอชีหนึ่งตัวมาเทียนชาเนี่ยบีตุ๊กอาตียาเมย์ดูดูว่าจ้าเจริญกูเชื่อมงพี่บ่จูซาราเบพี่เมย์เอริเทียมาเววันจูเนี่ยชาโมลงน้องเย่ได้เบก้าเจ้ามาเบก้าพี่ทันลาเลยชาโมลงก้าวันจูก้าใส่กูตุ้ยานเนี่ยทิ้งจูท่าเจนพี่จางเชื่อมีบีตุ้ยานเจนเชื่อมยังเนี่ยนี่แล้วกูเอาตัวมีไรเดวันจูก้าเลยมันเลยมาช่างตาดูร้ายจ้าแล้วนับพะกูเชื่อตัวสั่นหงบีตุ้ยานทุบบ่เชื่อมยังไรยาเลยนายเอาตาที่ได้ยินเสียงไรตาเนี่ยจีเราเนี่ยแต่จับพอลาเลยวันจูก้าทิ้งได้ยินน่าสุดตาบีมีบอเลยจ้าตาลีก้าเลยวันจูช่วยเนี่ยตาบีพี่บาร์เลยตุ้ยนักข่าวเนี่ยภาษาเทมาตุ้ยมีอาศัยจ้าลาบาร์เลยตุ้ยมีอาการนี่ยังไม่หนีไปไม่นานนี่บาร์เลยวันจูก้ามีว่ามาจะเชิญนักจัดลูกบีที่ส่งตาลีก้าเลยชาวมุลงก้าชิมอะไรเดว่าจ้าเจริญกูลาบีน่าเชยอภิสูจน์จะไม่สุรามาตาวะตัวจะว่าอะไรเดอันนี้น้าจงที่ว่าประตูเลยไรบาร์เลยโกจีว่าจ้าเจริญมิโชขันยาบีจงตมีเนียวอัตขันยาเรลูตียาบาร์เลยจบยังไงเอาไหมคุณอยู่บ้างตัวก็จะไรบาร์เลยจงที่ว่าก้าเขาเดินหนีเลยยังมีเชื่อในจิตเนี่ยปีนี้เชื่อจงของตัวบีมิโชพิจาราบ่ชาโมลงก้าตาพี่ดูชาจีเอลโกเซบีทัตตาบาร์เลยเป็นตัวก็มาตัวเห็นได้ใช่ไหมพี่บ้ารู้จักเนี่ยจะมองลูกก้าเลยเห็นได้ใช่ไหมพี่จ้าบ้าชาโมลงก้าเจริญพิจิกายบีตมีเนียวติส่งตัวบีพิจาราเจ้าน้องดาชาบีมาเก้ามุมยาส่งลงตัวในเนื้อลูมีเลยมีจ่าเจียวพิจาราเลยจงที่ว่าก้าเกไม่สุดดูอารมณ์จะในจ้าบาบีพิจาตัวก็เข้าไปเจียจีนอะไรบาร์เลยไอ้ที่ใช่มาเว่ยตาลุงมีอะไรเดียวชาวมุนเอก้าทัดตาหลานเนี่ยตียามเอ็มบีมาก้าสุชาเรศก้าแต่เนี่ยทับบอลอะไรไม่ใช่มันเอามาเว่ยเอาเวซ่าลีดูแต่เนี่ยในตัวลุยยินคู่ยาวสีลาลาโกตีลายาบาร์เลยซีโม่เต็งอ่ะทูลุเนียโกตีลายาเนี่ยโกเจเนจ้าเต็งน้ำมันเนี่ยเอาชาวลาจ้าเว่ยจงที่ว่าอ่ะเล่นอะไรบาร์เลยลุจันยิ่งใช้ตัวบาร์เลยอารมณ์ยศใส่จันยองเนี่ยเต็งน้ำมันเนี่ยเอาชาวสีลาจ้าเว่ยเพื่อเดมาจากเองเพียงจากเนี่ยใจเว่ยพี่บอกเราเอาเมลูน่าเลยไรตัวเลยตรงที่ว่าเหยื่อชาวโมเดมาพี่ยองติดน้ำมันยาก็อันนี้ยองติดน้ำมันยาบ้าสุยงยาชินิตาบาร์เลยไอชีจงตะเขียนวันจัวว่าจ้าเจริญปั้นเชียงชาโมลงกาได้เคยตัวเต็มบีทัดตาดีกามาจากที่เกี่ยมาเว่ยซึ่งมองที่เหยื่อฉันดูร้อนเหี่ยวชาวชิลาจาร์เลยไอชีจงตะเขียนวันจัวว่าจ้าเจริญปั้นเชียงชาโมลงกาได้เคยตัวเต็มบีทัดตาดีมามาจากที่ซึ่งมองที่เหยื่อฉันดูร้อนเหี่ยวชาวชิลาจาร์บาร์เลยทุกอย่างดูเนียวกาลุงเจ้าเสียก้าวเนี่ยเนี่ยช้ากาขนาดตีมีเย่จะเป็นยังไงสิบาร์เลยตัวอาตั้งลูกกาตามยังกามูมีไม่สารู้ข้อจาบาร์เลยมูไม่สารเนี่ยมีไม่สารู้เจ้าลายเย่กันจะมาซูเนี่ยจะว่าเรามาเพื่อจองตั้งลูกกาตามยังน่าเลยไรจารีอ่อเลยลีพี่ยังได้ใครมือเช่นตัวเย่มีก็เลยมาลุงเนียวยาวชินียาโก้เต็มยังบาร์เลยมูไม่สารเนี่ยมีไม่สารู้เพื่อจาบาร์เลยเดียวกามูทุ่งยาเชบีขนาดกูเป็นมีบ้าชีบาร์เลยจันเดียวกาเจ้าลีบีมันพี่จะไปปุ๊บปุ๊บลงลงเชื่อบาร์เลยนี่เอาสลงอันตัวเย่อาเปียมันเงยจ้าไปงาเสียจ่อเช่าเสียนี่บาชีจ้าบาร์เลยมุ้งยี่ไม่สานี่เอาเยาลาลาเน่วิ่งเจนตะคุลงอีสิตัวเรือเทมยาบาร์เลยจีมองการู้ใจเองละกูเซบีตายยาหน้าสลายเดจมารุที่มาเสนีลูโจมชิโร่ถ้าตัวชาลาเก่าเมตัวที่ดูเปล่าเดรู้จังอ่ะขนาดนี้มาอุ้มยาชิมบาพี่เนี่ยเลยเจ้าก็ไม่ยี่เอชเนี่ยกูตีเจนเดียวบาจิมบอกมุจิเป็นนักพิจารณาเลยชินดีเราตีจินเนี่ยส่วนเลยนี่แกไปรอชอบดีสิโกต่อไรเย่ชี้เห็นกูโชว์เต็มเปลี่ยนพี่หลานเลยไหมพี่ยองซีลงกะลิจะลงหัวไปไรบีน้องสบีรอไอ้สาวหวานเตรียมตัวหัวตาบาร์เลยมุมยี่ไม่สากาจิมบอกกะชาวมุนเนมาถ้าตาเจมเอาไปไอ้สาวหวานชี้จวนหัวตาหลับพิจารณาเจ้าให้น่าเจมมาพิจารณาจีมุมยี่ไม่สาเนี่ยกะไอ้เจ้าตุ้มยาเธอซีมองเต็งหัวบอบีอายุทารีจาวาร์เลยไอ้เจ้าชี้เดมุมไม่สากาซีโมเดย์เจ้าดูเปลี่ยนวิสงจาวีเนาะตัว
ူကပြောလိုက်ပါတယ်စိတ်မုန်တိမျက်နှာပြတ်သွားပါတယ်မင်းတို့တိုင်းလောကတွေကိုဆင်းလာခဲ့တာနေတဲ့တတိမဟုတ်ဘူးဒါပေမဲ့ချုပ်ပြောလိုက်မယ်မင်းတို့ကအသက်ရှင်ရန်နေသားကိုပြန်သွားရမှာမဟုတ်ဘူးမူမိတ်စာနဲ့မြင့်မိတ်စာတို့ကစိတ်မုန်တိရဲ့စကားကိုကြားလိုက်တာနဲ့ဟားထိုင်ရှင်းမလိုက်ကြတယ်သူတို့ရဲ့ရှိတန်းကမူတီနံပါတ်မှာကျေလောင်လုံးလာပါတယ်ရှိတန်းလိုင်းဆောင်ပဝင်းကျန်မှာရှိတဲ့တစ်ပင်များမှာတစ်ရွက်များတိတ်ကြကုန်တော့တယ်ညီကွက်လက်မှာရောက်ရှိနေတဲ့တိုင်သမားများကြပြကြရနောက်ဆုတ်လိုက်ကြတယ်။စိမော်တိန်ကရုတ်တရက်နောက်သူခုဆုတ်လိုက်ပြီးအဆောင်အထင်းသူပြေးဝင်သွားတယ်။မူးမြင့်မိတ်ဆွာနှစ်ဖော်ကမင်းပဲပြေးမှလဲ။သူကအော်ငေါ်ပြီးပြေးလိုက်သွားပါတယ်။သုံးယောက်သာအဆောင်အထင်းသူရှေ့ခနေရှေ့ခနေရောက်ရှိသွားပြီးညီကွက်မှာပြောက်ွယ်သွားကြတယ်။လူကြံရိထိတ်သွားပါတယ်။အဆောင်အထင်းကိုဂျင်းမုံကဝင်သွားခဲ့သည်မဟုတ်လား။ဂျင်းမုံတို့ဆွေးင်သွားပြီးကြပြကြရပြေးလိုက်သွားမိလေတော့တယ်။ခန္ဓာစီကားခဲ့တဲ့အဆောင်တဲမှာယခုအခါအကြတန်ကြားရတာအောင်တိတ်ဆိတ်နေတတ်နေပါလေလူချံကအဆောင်အတွင်ကိုရောက်ရှိသွားတဲ့အခါဂျီမုံကရှောက်ခွေကြည့်လိုက်တယ်ဂျီမုံစိတ်မုံတိန်နဲ့မူးမြင့်မိစာတို့ကအရှိရောမတွေ့ရပါသူတို့ကဘယ်နေရာသို့ရောက်ရှိသွားပါသလဲထိုအချိန်မှာပဲလူရိတ်တစ်ခုဇင်းကြံလန်းတိုင်းအဆောင်အနောက်ဘက်သို့ပြေးသွားတာကိုတွေ့လိုက်ရတာကြောင့်လူချံကပြကြရပြေးလိုက်သွားတယ်တခဏတွေ့မှာပဲအဆောင်ပြင်ဘက်သို့ရောက်ရှိသွားပါတယ်ရှိမပြေးသွားတဲ့လူရိတ်ကအဆောက်အနောက်ဘက်ခြေဝန်းမှတဆင်အပြင်ဘက်သို့ခုန်ထွက်သွားပြီးဆက်လက်ပြေးလွှားသွားတာကိုတွေ့မြင်လိုက်ရပါတယ်။ယခုမှချင်းမုံကအဆောက်အတွင်ကိုအဖဲကြောင့်ဝင်သွားရတာကိုနားလေသဘောလာပါတယ်။ချင်းမုံကအဆောက်အနောက်ဘက်မှတဆင်ရှောင်းလင်းသွားခြင်းမဟုတ်လား။ထုံနီတို့စိတ်မုံတိန်ကလည်းအဆောက်အနောက်ဘက်မှရှောင်းလင်းသွားခြင်းဖြစ်ကြောင်းရှိမိလိုက်ပါတယ်။လူချံကခြေဝန်းကိုခုန်ကြောပြီးထွက်လာခဲ့ရာရှိမပြေးသွားတဲ့လူရိတ်ကမိန်းကလေးတစ်ယောက်ဖြစ်နေပြီးချင်းမုံပြရမယ်လို့ထင်မိပါတယ်။လူကြံကစက်ပြေးပြလိုက်သွားရာညမကြမီမှာပဲရှိကပြေးသွားနေတဲ့မိန်းကလေးကိုမှုသွားပါတယ်။သူ့မိန်းကလေးကချင်းမုံမဟုတ်ပဲမင်းရဲ့ဖြစ်နေရကိုတင်မြင်လိုက်ရတယ်။မင်းရဲ့လို့ခေါ်လိုက်ပါတယ်။မင်းရဲ့ခြေလမ်းရပ်သွားတယ်။လူကြံကလှည့်ချလာပြီးဟင်ရှင်ရှင်ကမင်းရဲ့ခြေလမ်းရပ်လိုက်တယ်။လူကြံကပဝင်းချင်းကိုခက်ချလိုက်ပါတယ်။ချင်းမုံစင်းမုံတိန်နဲ့မုံမြင့်မိစာတို့ရဲ့အရှိရောင်များမတွေ့ရပါ။သူတို့ကဘယ်နေရာရောက်ရှိသွားတာကိုမသိနိုင်တော့ပါလူကြံတပြင်းချလိုက်ပါတယ်မင်းရဲ့ကရှင်ကကျမနောက်ကိုလိုက်လာတာလားရှင်မဲ့သူလေလူကြံကြောက်ရမ်းဖြစ်သွားပြီးမှအဖို့တယောက်အတင်ရုပ်ပြက်ထားတာကိုတတိပြုမိလိုက်တယ်လူကြံပြုံလိုက်ပါတယ်ချုပ်ကလူကြံလေမှတ်မှတ်မိတော့လားဘာရှင်ကလူကြံဟုတ်လားဟုတ်တယ်ရှင်ဘလို့လုပ်ပြီးအဖို့တယောက်လိုဖြစ်နေရလဲလူကြံကချုပ်ကရုပ်ပြက်ထားလို့ပါသူကကျင်းမုံပေးထားတဲ့ရုပ်ပြောင်းစိတ်ကိုတောက်ချလိုက်တယ်စီလုံးဖြူလေးကိုတောက်လိုက်ပြီးမရှိမနှောက်မှာပဲလူကြံအသားကြီးများရှုံ့တော့နေရာမှာပြန်လဲပြီးပြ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 ဖြစ်လာတော့တယ်တခုလုံးဖိန်ကနေရှိတ်ကနေဖြစ်သွားပြီးထိုဖိန်ရှိတ်မှုများပြောက်ွယ်သွားတဲ့အခါပဂတိမူလာရှုပ်တင်သူပြန်လဲရောက်ရှိသွားလျော်တယ်မင်းရဲ့ပစက်ဟောင်းသားဖြစ်သွားပါတယ်အခုလူကြံသူကခေါ်လိုက်ပါတယ်လူကြံကရှင်မောင်းလိုက်ပါတယ်ဟုတ်ပါတယ်ဗျာကျုပ်ကလူကြံမှာအခုကကျမနောက်ကိုလိုက်လာတယ်ဆိုတာတကယ်ပဲလားတကယ်ပြောတာပါဗျာအခုကျမကိုစိတ်မချအောင်လားအကိုပဲကျမနဲ့ဟွာစားရေးတဲ့ကတခင်လေးကိုသဘောတူတယ်ဆိုကျုပ်ကလူချံကဟွာစားရေးတဲ့ရဲ့မကောင်းဆောင်ကိုပြပြဖို့တန်ဝင်လင်းသွားတယ်ဟွာစားရေးတဲ့မှာညီမနဲ့ရောက်တည်ဆုံသွားပြီးဟွာစားရေးတိုင်းမိရှို့ဖြစ်စည်းခံလိုက်ရတာကြောင့်ဟွာစားရေးတိုင်းမကောင်းဆောင်ကိုမပြောလို့တော့ပါမင်းရဲ့ကလည်းမျက်နှာညှိုးသွားပြီးလူချံကကြောက်ခိုင်းထားလိုက်တယ်ကျမကဦးလေးစင်းမုံတိန်ကိုရောဟွာစားရေးတိုင်းပန့်ရှင်းကိုပါဂရိပေးထားပြီးပါပြီညီမရဲ့စိတ်ဆန္ဒမပါဘူးဆိုရင်ဒီကိစ္စကိုဖြေရှင်းလို့ရပါတယ်။သူကချက်ချင်းပြောလိုက်တယ်။မင်းရဲ့ကောင်းကရှာလိုက်ပါတယ်။ကျမကဖိဖိတမီပါ။ဂရိပေးပြီးရင်ဘယ်တော့မှမဖြတ်ပါဘူးရှင်။ကျမကဟွာကြားရတဲ့တခင်လေးကိုပဲလက်ထပ်တော့မယ်လို့ဆုံးဖြတ်ပြီးပါပြီ။ကောင်းသည်ဖြစ်စေ၊ဆိုးသည်ဖြစ်စေကျမမတွေးတော့ပါဘူး။ကံစီမံရာတိုင်းမဲ့ပေါ်ရှင်။လူကြံငိုင်းသွားပါတယ်။အခုမှမင်းရဲ့သဘောထားကိုအနည်းငယ်နားလည်သလိုရှိလာပါတယ်။မင်းရဲ့ကဖခင်မရှိရတဲ့နောက်သူ့ကိုအကူအထားပြုခဲ့ပါတယ်။ကျင်းလေမျိုးစားချင်းနောက်ဆုံးမှကြားသွားတဲ့စကားရသူမအားလူချံကတက်လုံးဆောက်ဆောက်သွားလိမ့်မယ်လို့စိတ်ထုံထုံချလိုက်ပုံရှာပါတယ်လူချံကမျိုးစားချင်းဟာဂရိပေးခဲ့သည်ဖြစ်ပြီးသူ့ရဲ့ဘဝကိုလူချံပိုင်သွားပြီဟုနားလည်လိုက်တဲ့သဘောဖြစ်ပါတယ်ဒါပေမဲ့လူချံကသူမအားလက်ထပ်ဖို့စိတ်ကူးမရှိတာကိုသိလိုက်ရတဲ့အခါမင်းရဲ့ကရှက်လေးရှက်ယူထုံးမရလေးဖြစ်သွားတယ်သူမရဲ့ဘဝမထူတော့လို့သဘောပိုက်ပြီးစိတ်ရုံးလိုတားဖားရဲ့လက်ထဲသို့သူမရဲ့ဘဝကိုပွန်းလိုက်ခြင်းဖြစ်ပါတယ်။အခုတော့ရှာကြီးနဲ့လက်ထပ်ဖို့သဘောတူပြီးဂရိစကားထားလိုက်ကြပြီဖြစ်တယ်။ပေပြက်ရင်လည်းခက်ခဲသွားပြီလား။လူချံရဲ့ရှင်ထဲမှာဖုံမပြနိုင်တဲ့ခံစားချက်များဖြစ်ပေါ်ခံစားလာရတယ်။
မင်းရဲ့ကဖခင်မှားစားခဲ့တဲ့စကားကိုကြားသိရပြီးတာနဲ့သူ့အပေါ်အလိုလိုတိတ်ညွန့်သွားခဲ့သည်မဟုတ်လားသူကအရေးမထားသလိုဖြစ်သွားတဲ့အခါအခုတိုင်းလောကအတိတ်ကြုံများတာမခါလူလောကအတိတ်ကြုံများကိုပါရရှိလိုက်ဖြစ်ပါတယ်ငါစိတ်ကူးနဲ့ငါသဘောနဲ့သူများနဲ့မတူပါလားသူများရဲ့စိတ်ထဲဘလို့ရှိတယ်ဆိုတာခမန်းနိုင်အောင်ငါစူးစမ်းရအောင်မယ်ဒါကြောင့်လေတကယ်မလေးနဲ့ချွေချိုးကငါ့ကိုလူနုံလူအားတယောက်လို့ပြောနေကြတာပဲလူကြံတွေးတော်နေစရာပဲလက်ဆက်တော့မင်းတို့ကဒီနေရာမှာရောက်နေကြတာကိုခြေလောင်နဲ့စကားအတန်းထပ်ပေါ်လာတာကိုကြားလိုက်ရတယ်လူကြံလန့်ကြည့်လိုက်တဲ့အခါအဖေဟိုတယောက်ကိုရှေးကနေရောက်ရှိလာတာတွေ့လိုက်ရပါတယ်သူ့အဖေဟိုကကြည့်ပူပန်ဖြစ်ကြောင်းလူကြံချက်ချင်းရှိမိလိုက်တယ်ဒါကြောင့်လက်လက်ဖက်ဆုပ်ပြီးဥညွန်ကာရပြုတ်လိုက်ပါတယ်ကျွန်တော်လူကြံကဖဖေဟိုကာရပြုတ်ပါတယ်သူကပြောလိုက်ပါတယ်ကြည့်ပူပန်ကမင်းကိုသူမကမင်းရဲ့ကိုကြည့်လိုက်ပြီးမင်းရဲ့ငါကညီကိုလာရှာတာမင်းကဥညွတ်ကားရပြလိုက်တယ်တော်သူမကချစ်ပူပန်ရဲ့ရှေ့မှာဒုထောက်ချလိုက်ပါတယ်သူမရဲ့မြုံဝန်းစုံမှာမျက်ရည်များစိကြလာတယ်တော်ဖေဖေဆုံးသွားပြီရှင်သူကဝမ်းနဲ့ပလက်ပြောလိုက်ပါတယ်ချစ်ပူပန်အကြိတ်လိုက်ပါတယ်ဒီကိစ္စငါသိပြီအစိတ်တွေဝေကိုငါကိုယ်တိုင်လက်ရှာပြီးတုတ်တင်ရှင်းလင်းပြမယ်ဘာမှမပူနဲ့မင်းကတော်ဖေဖေမသိငယ်မှာကျမရဲ့ရှေ့ရီကိုစီစဉ်ခဲ့ရတယ်ကျမလည်းဒတော်စီကိုလာဖို့မလာဖြစ်တာကဖေဖေရဲ့စကားကြောင့်ပါနေပါအောင်ညီအဖေကဘာမျှမသွားလို့လဲဖေဖေကကျမကိုတက်တက်လုံးစောက်ရှောက်သွားဖို့သူ့ရဲ့လက်ထဲအထားခဲ့ပါလေလူကြံကညံ့ပြပြီးပြောပါလေလူကြံရဲ့ခန္ဓာကိုစက္ကနေတုန်ခါသွားတယ်သူကမင်းရဲ့အားလက်ထက်ရှူရမလားဒါပေမဲ့သူကကျမကိုတောင်းဝင်မရှူနိုင်ဘူးဆိုလို့ကျမကဦးလီစင်းမုံတင်းရဲ့အစီအစဉ်နဲ့ဝါကြားရတဲ့ကတခင်လေးရှာကြည့်နေလက်ထက်ဖို့တဘောတူဂရိပေးလိုက်ပါတယ်ချစ်ပူပန်ရဲ့အတန်းကျေလွန်စွာထပ်ပေါ်လာတယ်မင်းရဲ့ကိုမျက်လုံးပြုတ်ပြီးကြည့်လိုက်ပါတယ်ညီကဝါကြားသခင်လေးနဲ့လက်ထပ်ဖို့တဘောတူဂရိပေးလိုက်တယ်ဟုတ်လားဟုတ်ဟုတ်ပါတယ်တော်ညီမအောင်စင်းမုံတိန်တို့ဝါကြားရိုက်တိုက်တို့ကလူကောင်းမဟုတ်ဘူးဆိုတာညီမသိဘူးလားသိပါတယ်တော်ဒါဖြင့်ညီပါကြောင့်ဂရိပေးလိုက်တာလေမင်းရဲ့ကဘာမှမပြောဘဲခေါင်းထုတ်ထားလိုက်ပါတယ်ခတ်လိုက်တာညီဒုက္ခရောက်တော့မှာပဲငါတို့မျိုးရိုးကဂရိပေးပြီးရင်ဘယ်တော့မှမဖြတ်ဘူးကြီးပါကြောင်လွယ်လွယ်နဲ့ဂရိပေးလိုက်တာလေသူမကမင်းအားစူပူချိန်မောင်းလိုက်လို့ရတယ်ထို့နောက်လူကြံဖတ်သူလှည့်လိုက်တယ်မင်းကရောကျင်းလိန်မျိုးစားကိုဂရိပေးပြီးမှသူ့ရဲ့သမီးကိုပါကြောင်တောင်းဝင်မရှူနိုင်ရလေသူကဒေါသလက်ကြီးမေးပါတယ်လူကြံသပြင်းချလိုက်ပါတယ်ကျွန်တော်ကမျိုးစားကြီးအခက်ကြုံနေလို့ဝန်ကူညီခဲ့ပြီးမျိုးစားကြီးတည်ဆုံးသွားကနေမှကျင်းရင်းခဲ့တဲ့သမီးဖြစ်သူအတွက်စိတ်ချသွားရအောင်ဂရိပေးခဲ့တာဖြစ်ပါတယ်ကျွန်တော်မှလည်းအခက်ခဲတွေအများကြီးရှိနေပါတယ်ဒါကြောင့်သူ့ကိုညီမလေးတယောက်လိုတသက်လုံးဆောက်ရှောက်သွားနိုင်မှာဖြစ်ပေမယ့်လက်ထက်ယူဖို့မဖြစ်နိုင်ပါဘူးခင်ဗျာ။ကြည့်ဖို့ဖန်ကလူကြံရဲ့ရှင်းမြမှုကြောင့်အချင်းလေးကိုသဘောပေါက်သွားပါတယ်။မင်းရဲ့အတွက်တပတ်တည်းကြည့်ရမဖြစ်ပဲလူကြံအတွက်လည်းကြည့်ရအောင်မြင်မဟုတ်လား။ကျင်းလေးမျိုးစားရဲ့စကားကိုစုပ်ကင်ထားခြင်းဖြင့်ဘဝတရှောင်းအနည်းငယ်ကိုအမှုမထားပဲเจ้าဝင်ကူညီခဲ့တဲ့ကြည့်ဖို့ဖန်ရဲ့ကျေးဇူးကိုလစ်လို့ရှူရကြပါလိမ့်မယ်။ကြည့်ဖို့ဖန်ကစိတ်ထဲမှာမတရားလို့ထင်ရင်ဘသူကမဆိုရှင်ဆိုင်ပြုတ်ပြည့်ရန်ဝင်မလေးတလို့မှန်သည်ဆိုရင်လေလက်ခံမှုဝင်မလေးသူဖြစ်ပါတယ်အချိန်ဤအရရက်ကိုတွေးတော့စဉ်းစားလိုက်တဲ့အခါလူကြံပတ်မှာမှန်ကန်နေပြီးမင်းရဲ့ကလူကြံအပေါ်တိတ်တကိုလေးတယုံးစိန်ညှိတွေနေပြီးတမင်အရွေးတိုင်နေခြင်းဖြစ်ကြောင်းအကင်းပါသူပြီးပြီးရှိမိသွားပါတယ်မင်းရဲ့ကတဝူသီသောတမင်လေးဖြစ်တယ်လို့ကျင်းလိန်မျိုးစားကြီးရဲ့လူလိုက်ချင်းခံထားရတာကြောင့်တစုထိုးနိုင်လာသူလေးဖြစ်ကြောင်းလည်းသဘောပေါက်လိုက်ပါတယ်ကြည့်ပူပန်တပြင်းချလိုက်တယ်လူကြံကိုအခြေဆုံးကောင်းဆုံးချိလိုက်ပါတယ်။မင်းကဝမ်မချနဲ့ရင်ဆိုင်ခဲ့သေးတယ်မဟုတ်လား။သူကမေးလာပါတယ်။သူကကျွန်တော်ကိုအထင်မှားပြီးတိုက်ခိုက်ခဲ့တာပါခင်ဗျာ။သူနဲ့ကျွန်တော်ဘယ်လိုပြဿနာမှမရှိတော့ပါဘူး။ကြည့်ဖို့ဘန်ကလူကြံနဲ့ဝမ်မချတို့သူမရဲ့အင်္ဂလိပ်ရှင်းမှာထပ်သားခဲ့ပြီးနောက်ရင်ဆိုင်ခဲ့ကြတဲ့အဖြစ်ကိုသိရှိနေပါတော့တယ်။ကြည့်ဖို့ဘန်ကပြောလိုက်ပါတယ်။ကျုပ်ကတိုင်းလောကရဲ့ဆင်းလာတဲ့လမ်းတစ်လျှောက်မှာကျုပ်စီအကောင်တိုင်းပညာတော်တဲ့လူငယ်နှစ်ယောက်နဲ့အချောလာဆုံးမင်းကလေးတစ်ယောက်တိုင်းလောကမှာထပ်ပေါ်နေရလို့တည်နေကြခဲ့ရတယ်။လူငယ်နှစ်ယောက်ထဲကတယောက်ကမင်းမေဖြစ်မယ်။လူကြံအံ့ဩသွားတယ်။သူ့ဟာတိုင်းလောကသားများကကြောက်စရာကောင်းအောင်တိုင်းပညာတော်တဲ့လူငယ်လေးလို့သတ်မှတ်လိုက်ကြပြီလား။သူ့ရဲ့တိုင်းပညာကဒီလောက်ထိအဆင်မြင့်နေသလား။သူ့ရဲ့စိတ်ထဲမှာဟိုဆက်ဆက်ဒီဆက်ဆက်တက်မြောက်ထားခြင်းသာထင်မိပါတယ်။လူငယ်နှစ်ယောက်နဲ့တယောက်ကသူဖြစ်ရင်ကျန်တဲ့ယောက်ကဘယ်သူပါလဲ။အချောလာဆုံးမင်းကလေးဆိုသူကဘယ်သူဘဝဖြစ်ပါသလဲ။လူကြံတိတော်နေစမှာပဲဝမ်မချမ်းရဲ့စကားတန်ထပ်ပေါ်လာတယ်။မင်းကတိုင်းလုံးကအတွက်အရေးကြီးတဲ့တာဝန်နေထမ်းဆောင်စရာရှိနေသေးတယ်ဆိုတာငါသိပါတယ်။ဒါကြောင့်မင်းရဲ့ကိုတာဝန်မရှိနိုင်တာကိုငါစိတ်မဆိုးပါဘူး။သူ့ကိုခေါ်ပြီး
ဝါသားကြီးတဲ့ကိုငှားလိုက်သွားတော့မယ်။သူမကမင်းရဲ့ဘက်သို့လှစ်လိုက်တယ်။ကဲဒူမကြီးတို့သွားကြစို့။သူကပြောလိုက်ပါတယ်။မင်းရဲ့ကဒူးထောက်ရာမှာထားလိုက်တယ်။မျက်ရည်များကိုတော့ရင်မိဝဝန်းကြောက်နေတဲ့မျက်လုံးများနဲ့လူချံအားကြည့်လိုက်ပါတယ်။အဲ့ဒီနောက်ဘသူမမျှော်လင့်မထားမီလူချံအားပိုက်ရိုက်ချလိုက်တယ်။လူချံရဲ့ပပြင်းတစ်ဖက်ထုပ်ပေါ်သွားလေရော်တယ်။ကြည့်ပူပန်ကညီဘလို့လှုပ်လိုက်တာလေ။သူကစုပ်ပူချိန်မှလိုက်တယ်။မင်းကဘာမှမပြောဘဲထွက်ပြေးသွားပါတယ်။ချစ်ဖို့ပန်ကလိုက်သွားပါတယ်။လူချံကငင်းငယ်ရေးချင်းရင်ခက်လေးရော်တယ်။လူချံကချေဦးတရာရှောက်သွားနေလိုက်ပါတယ်။ထို့အချိန်မှာပဲကောင်းငင်တစ်ခုလုံးမှောင်မင်းလာပါတယ်။မူသားတိမ်လေးများတက်လာပြီးလေးတခုခုတက်ခဲ့လာတယ်။မကြခင်မှာပဲမူသားလေးပြင်းချက်ဟော်လာတော့မီဖြစ်ကြောင်းလူချံသတိပြုမိသွားတယ်။မူကိုစရာနေရာရှာဖွေလိုက်တဲ့အခါမလန်မကန်မှာဘုံချောင်းပြက်တစ်ခုရှိနေတာကိုတွေ့မြင်လိုက်ရပါတယ်။လူချံဝမ်းသာသွားပြီးကြပြကြရပြစ်သွားလိုက်ပါတယ်။ဘုံချောင်းပြက်ရှိသူရောက်သွားချိန်မှာပဲမူးသားလေးပြင်းကြောက်ရောက်လာလေရော်တယ်။လူချံကဘုံချောင်းပြက်အတင်းသို့ကြပြကြရဝင်လိုက်ပါတယ်။ဘုံချောင်းပြက်အတင်းမှာသူ့တက်အရင်ရောက်ရှိနေတဲ့လူသုံးယောက်အားတင်မြင်လိုက်ရတယ်။ထို့လူသုံးယောက်ကဘုံတော်ကြီးတစ်ပါးရသည့်တစ်ပါးနဲ့အဖို့တယောက်တို့ဖြစ်ကြပါတယ်။သူတို့ကကျမ်းမြင်ပေါ်မှာမလုံမရှာထိုင်နေကြပါတယ်။တတုံများမလို့လူချံကလက်နှစ်ဖက်ဆုပ်ပြီးဥညွန့်လိုက်ပါတယ်။ကျွန်တော်ကမကုတ်ဘဝင်လာခဲ့မိတာပါခမညာထူထူသုံးယောက်ထံမှတုတ်ပြန်စကားတန်ထုတ်ပေါ်လာခြင်းမရှိပါလူချံအံ့ဩသွားပါတယ်ထူထူများတိတိကျကျကြည့်လိုက်မိတယ်ထူထူသုံးယောက်ကလုံးဝလှုပ်ရှားခြင်းမပြုဘဲချစ်ရုပ်ပေါ်မှာရှိနေကြပါတယ်လူချံမျက်လုံးပြုတ်သွားတယ်ဒုက္ခပဲသူတို့တည်နေကြပြီလားထိုအချိန်မှာပဲရှင်တော်ညံ့တာပဲသူတို့သွေးကြောပိတ်ခံနေရတာရှင်စကားတန်တစ်ချက်ထုတ်ပေါ်လာတာကိုကြားလိုက်ရပါတယ်လူချံလှည့်ကြည့်လိုက်တဲ့အခါမလန်မကန်မှာရှက်နေတဲ့ချေချိုကတင်မြင်လိုက်ရတယ်။ချေချိုကသူ့ရဲ့နောက်သို့တကောက်ကောက်လိုက်နေခြင်းကြောင့်လူကြံတဝါသွားပါရယ်။ချေချိုမဲ့ပြုံးမြုံလိုက်တယ်။သူတို့ကဘသူကတေးကြောပိတ်လိုက်တယ်လေဆိုတာရောရှင်းသည်လား။ဘသူလဲ။ကျမပဲ။လူကြံမချိမနဲ့ဖြစ်သွားပါရယ်။မင်းကဘာကြောင့်ဒီလိုလုပ်ရတာလဲ။ကျမကရှင့်ကိုကူညီမလို့ရှင်ကကျမကိုအပြစ်တင်တာလား။လူကြံမျက်မှောင်ကုပ်သွားတယ်။အကြောင်းတစ်ခုခုရှင်းရမယ်လို့ရှင်းမိလိုက်တာကြောင့်ဒီလူတွေကကျုပ်နဲ့ဘလို့များပတ်သက်နေလို့လဲချီချူကပြောလိုက်ပါတယ်ရှင်တီတီစကြာကြည့်လိုက်ပါလားလူချံကမလုံမရှက်ရှိနေသူသုံးယောက်အားထပ်မံကဲခဲကြည့်လိုက်တယ်သူအခါမှာဖုံးတော်ကြီးဟာသူတွေ့မြင်မှုတယ်လို့ထင်မိပါတယ်ဒီဖုံးတော်ကြီးကရှောင်းလင်းကျောင်းရဲ့အတွင်းဆောင်ကဖုံးစုကိုတော်နဲ့တွေ့လိုက်တာဖုံးစုကိုတော်ကရှောင်းလင်းကျောင်းတော်ရဲ့ဝေယဝစ္စများကိုဆောင်ရွက်ပေးရသူဖြစ်ပါတယ်အတွင်းဆောင်မှာနေလိမ့်ရှိပြီးလူကြားတွေမထွက်တာကြောင့်သူအားတည်သူနဲ့ပါလာပါတယ်။ဒါပေမဲ့ဒီနေရာကိုဖုံးစုကိုတော့ရောက်ရှိလာခြင်းကအပေကြောင့်ဖြစ်ပါသလဲ။လူချံကချီချူအားလှမ်းကြည့်လိုက်တယ်။သူကရှောင်းလင်းချောင်းကဖုံးစုကိုတော့ဟုတ်လား။သူကမေးလိုက်ပါတယ်။လူချံကောင်းကြည့်လိုက်ရတယ်။ဟုတ်တယ်။ခုဘက်ကရသေးကဝူတန်ကိုင်းမှမူရသေးပေါ့။လူချံအံ့ဩသွားတယ်။ဖုံးစုကိုတော့နဲ့မူရသေးတို့ထိတ်တိတ်တမများဖြစ်ကြသည်မဟုတ်လား။ချီချူကသူတို့အားသူကြောပိတ်လိုက်နိုင်ဒီမှာအံ့ဩစရာကောင်းလာပါတယ်။ချီချူရဲ့လက်ချက်မဖြစ်နိုင်လို့တင်မိပါတယ်။ချီချူမဟုတ်ရင်ဘသူရဲ့လက်ချက်ဖြစ်မလဲ။လူချံကသူတို့ကိုဘသူကသူကြောပိတ်လိုက်တာလဲ။ချီချူရှင်းမလိုက်ပါတယ်။ကျမလေးလူချံကောင်းခါရှာလိုက်တယ်။မဖြစ်နိုင်ဘူးကြုံမကြုံ။ရှင်မစုံတဖြည်းဖြည်းတိုးတက်လာပြီ။သူမကအဖို့ဟာနှင်ပြလိုက်ပြီ။သူကရောဘသူလဲဆိုတာရှင်းသည်လား။လူချံကောင်းခါရှာလိုက်တယ်။သူကအနောက်ဘက်တောင်ကြားပိုင်ရှင်။ရှင်ချင်းမောလူကြံကသူတို့ကိုဘသူကအသေးချောပေးလိုက်တာလဲသူကမြင်လိုက်တယ်ချီချိုကတုံမင်းသားလေးပေါ့လူကြံမျက်မှောင်ကျသွားတယ်တုံမင်းသားလေးဆိုတဲ့အမည်ကိုသူမကြားခဲ့ဘူးပါတိုင်းလောကမှာကြောက်စရာကောင်းတိုင်းပညာတော်တဲ့လူငယ်နေအောင်ပေါ်ထွက်လာတယ်တယောက်ကတုံမင်းသားလေးပဲဖြစ်တယ်ကြံတယောက်ကမိမိဟာဆိုလိုနေခြင်းဖြစ်ကြောင်းလူကြံနားလည်ထားပါတယ်ဖုံးစုကိုတော့မူရသေးနဲ့အနောက်ဘက်တောင်ကြားပိုင်ရှင်ရင်ချင်းတို့ဟာသူချောပေးလိုက်နိုင်ဒီမှာနေတဲ့အစဲမဟုတ်ကြောင်းလူကြံနားလေလိုက်ပါတယ်ချီချိုကသူကစေဆောင်ချမ်းကအရေးမဲ့သွေးကြောပိတ်ပညာကိုအသုံးပြုခဲ့လို့ထိတ်တည်တဲ့နမချီတော့ရောက်ဘာမှမတတ်နိုင်ပဲအခုလိုခံရတာပဲရှင်လူကြံကြီးထိတ်သွားပါတယ်သူကစေဆောင်ချမ်းကိုရထားတယ်လို့မင်းဆိုလိုတာလားချီချိုကစေဆောင်ချမ်းကရှောင်းလင်းချောင်းနဲ့ပတ်သက်နေတယ်ဆိုတာရောရှင်းသည်လားဘလို့များပတ်သက်နေလို့လဲရှောင်းလင်းချောင်းကတာမိုတိုင်းချမ်းပျောက်ဆုံးသွားခဲ့တယ်ဆိုတာရှင်းသည်ရဲ့မဟုတ်လားဟုတ်တယ်တမိုတိုင်းချမ်းနဲ့စေဆောင်ချမ်းကအတူတူပဲဆိုတာရောရှင်းသေးလားလူကြံမယုံနိုင်အောင်ဖြစ်သွားပါတယ်ရှောင်းလင်းချောင်းကကြိတာကိုတော့ကစေဆောင်ချမ်းလို့ခေါ်တဲ့တမိုတိုင်းချမ်းကိုဘာကြောင့်ခွင့်ယူသွားရလဲဆိုတာရှင်းသေးလားသူကမိလာပြန်နေလူကြံကနေပါအောင်မ
မင်းကဘာကြောင့်ရှောင်းလင်ကျောင်းရဲ့လူဝဲချက်တွေကိုသိနေရလဲ။ချွေချိုပြောလိုက်ပါတယ်။ជីတာကိုတော့မှအရင်နေ့ဆုံးမိတ်ဆွေ၃ယောက်ရှိတယ်။တယောက်ကထေဝံကိုင်းချုပ်တယောက်ကနဂိုဘာကိုင်းချုပ်ကျန်နေတယောက်ကသူမရဲ့စကားစုံအောင်မပြောဘဲလူကျန်ကစိုက်ကြည့်လိုက်တယ်။လူကျန်ကကျန်နေတယောက်ကဘာတို့လဲ။ရှင့်ရဲ့ဖေလူပေါင်းလူကျန်ကဒါဖြစ်ကျောင်းရဲ့မိဘတွေကတကယ်မလေးရဲ့မိဘတွေနဲ့ရင်းနှီးရဲ့လူတွေဖြစ်ခဲ့တာပေါ့။ဟုတ်တယ်။ရှင့်ကဘာတို့တွေကဘာကြောင့်ကူညီကြလဲဆိုတာရှင်းသိပြီလားလူကြံတပြင်းချလိုက်တယ်လက်ဆက်သက်တော်ဒီလိုကိုဘာကြောင့်ကျုပ်ကိုစောစောစီးစီးကဖွင့်မပြောရလဲချီတိုကရှင်စောစောကသာသိရင်အခုလိုအခြေအနေမျိုးရောက်လာနိုင်ပါမလားလူကြံမဆပ်ပိတ်ထားလိုက်တယ်ချီတိုကဆက်ပြောလိုက်ပါတယ်ကျမကရှင်ကိုမခံနိုင်အောင်ပြောဆိုလုပ်ကင်ခဲ့တာကောဘာကြောင့်လဲဆိုတာရှင်းနားလဲပြီလားလူကြံတပြင်းချလိုက်တယ်အခုမှအခြေအနေရှိချက်ကိုသူနားလဲသဘောပေါက်လာပြီဖြစ်ပါတယ်သူကထေဒီတဲ့နမကြီးများကဝိုင်းဝန်းကူညီကြတီကជីတာကိုရုံနဲ့သူ့ရဲ့ဖခင်တို့မျက်နှာကြောက်ဖြစ်ကြောင်းနားလည်လိုက်ပါတယ်။ជីတာကိုရုံနဲ့ရှင့်ဖေးကပူပီရှင်းနေကြတယ်။ဒါကြောင့်လေជីတာကိုရုံကသူ့ခိုးယူလာတဲ့တာမွန်တိုင်းကျန်ကိုရှင့်ဖေးစီမှာအနှံထားခဲ့တယ်။ဒါဖြစ်ជីတာကိုရုံကလမ်းမှာတိုင်းကျန်ကြပြောက်သွားခဲ့တယ်ဆိုတာရော။ချီချူကောင်းကရှာလိုက်တယ်။ဒါကတာမွန်တိုင်းကျန်ကိုလိုချင်မမောနေတဲ့တိုင်းသမားတွေကိုလှည့်စားခဲ့တာပါ။ကျုပ်ဖေးစီမှာတာမွန်တိုင်းကျန်ရှိနေရကြောင်းလှုပ်ချက်ခံရတာမဟုတ်လား။မမရေရှင်ဘသူကလှုပ်ချန်တော့လဲချီချူကောင်းကရှာလိုက်တယ်ဒါကိုជីတာကိုတော့တယောက်ပဲသိတယ်လှုပ်ချန်မချိမနှံဖြစ်သွားပါတယ်မင်းတို့ကကျုပ်ရဲ့အကြောင်းတွေကိုသိနေမှာတော့ကျုပ်ဖေကိုဘသူတတ်တယ်ဆိုတာလည်းသိရမှာပေါ့ချီချူကောင်းကရှာလိုက်တယ်တကယ်ကိုမသိတာရှင်မင်းလိန်ပြောနေတာချီချူတပြင်းချလိုက်တယ်ကျမလည်းမသိဘူးတခင်မလေးလည်းမသိဘူးဒါပေမဲ့ကျမတို့မတင်ငါတဲ့လူတယောက်ရှိတယ်ဘသူများလဲလှုပ်ချန်ကလော်တကြီးမြင်လိုက်ပါတယ်ချီချူကရှင်ကစိတ်လိုက်မှမမလုပ်ဘူးဆိုရင်ကျမပြောပြပါမယ်စိတ်ချပါဗျာတေခန်စိတ်မှန်ဘသူဘဝါဆိုတာမသိရသေးပဲကျုပ်ကစိတ်လိုက်မှမမလုပ်ပါဘူးဗျာကျမတို့ကစိတ်တဆတိုင်းသမားတုံရှဲကိုမသိငါဘူးရှင်လူကြံတိတ်ဝေးသွားပါတယ်တုံရှဲကတိုင်းလောကတွေကိုဘယ်တော့မှမထပ်ဘူးသူထပ်ပေါ်လာပြီဆိုရင်လဲတိုင်းလောကတစ်ခုလုံးရွရွတဲတဲဖြစ်သွားတာကြီးပဲဒါဖြင့်စေဆောင်ချမ်းကိုဝါကြားရေးလိုက်ပန်ရှင်ကရရှိထားတယ်ဆိုတာရောဘယ်လိုပြောမလဲဝါကြားရေးလိုက်ပန်ရှင်စင်ကြီးဟာပိုင်ရှိန်နဲ့တုံထင်းဝါတို့ကကြောကြားတဲ့တိုင်းသမားကြီးတွေဖြစ်တယ်။ဒါပေမဲ့သူတို့ကလူတယောက်ကိုတော့ကြောက်နေရသေးရဲ့ရှင်။ဘာတို့လဲ။စိတ်တဆတိုင်းသမားတုံရှဲပေါ။လူချန်ကစေဆောင်ချန်းကဝါကြားရေးတဲ့ပိုင်ရှိန်ရဲ့လက်ထဲရောက်နေရဲဆိုပြီးသတင်းတွေထွက်ပေါ်လာခဲ့တယ်မဟုတ်လား။သူစီကတဆင်တုံရှဲကရောက်သွားတာလား။ချီတူကဒါလည်းဖြစ်နိုင်ပါတယ်။တကယ်ဆိုရင်ဝါကြားရေးတဲ့ပိုင်ရှိန်နဲ့ရှင်ကဆွေမျိုးကင်းကြတာမဟုတ်ဘူး။လူချန်မယုံနိုင်ဖြစ်သွားပါတယ်။ချီချူကိုမျိုးလုံးပြလိုက်ပြီးကြည့်လိုက်ပါတယ်။မင်းဘယ်လိုပြောလိုက်တာလဲ။ကျမသတင်းကြားခဲ့ရတဲ့အတိုင်းပြောတာပါ။ဒါပေမဲ့တိတ်ပြီးသိကြတာမဟုတ်ပါဘူး။ကောင်းပြီ။မင်းသတင်းကြားခဲ့တယ်ဆိုရင်ဘလူနီးနဲ့ဆွေမျိုးတော်ဆက်လဲဆိုတာပြောနိုင်ရမှာပေါ့။ကျမသိရတဲ့တော့ရှင်ရဲ့အမေနဲ့ဝါကြားရတဲ့ပန်ရှဲဇနီးတို့ကပတ်သက်နေကြတယ်။လူကြံခိုင်းသွားပါတယ်။ဘလူပတ်သက်နေတာကိုချီချူကပြောမပြနိုင်ပါ။သူပတ်သက်မှုကထူးခြားနေရမယ်လို့တည်မြင်ပါတယ်။သူ့ရဲ့ဘဝသူ့ရဲ့ချင်းလေးကအလုံးထူးခြားနေပါတယ်ချီချူကသူတို့သုံးယောက်ဘာကြောင့်ဒီနေရာမှာရောက်နေကြသလဲဆိုတာရောရှင်းသိလားဖုံးစုကိုတော်တို့အားညွှန်ပြပြီးပြောလိုက်ပါတယ်ဘာများဖြစ်လို့လဲပြောပါအောင်ဖုံးစုကိုတော်ကရှောင်းလင်ကျောင်းရဲ့လှုပ်ဝက်ချက်ကိုဖော်ထုတ်လို့မရသေးဘဲနဲ့အနောက်ကတောင်ကြားပိုင်ရှင်ရင်ချင်းတို့ကိုချိန်ဆလိုက်တယ်ဒါပေမဲ့ရှန်သူကလက်ဦးမှုရှူပြီးသူတို့ကိုတိုက်ခိုက်လှုပ်ချန်သွားခဲ့တယ်လှုပ်ချန်ကပြောလိုက်ပါတယ်သူတို့အကြောင်းကိုမင်းဘယ်လိုလုပ်သိရလဲအမှန်ကိုဝန်ခံရရင်ဖုံးစုကိုတော်ကကျမရဲ့တခင်မလေးကိုလည်းချိန်လိုက်ပါလေ။တခင်မလေးကရှင်းတော့လိုက်သွားရတော့သူ့ကိုစားကျမကိုလှုပ်လိုက်တာပါ။ကျမလေးနှောက်ကြပြီးမှရှောက်လာလို့ကံကောင်းသွားတာပေါ့။ဒါဆိုတုံမင်းသားလေးရဲ့လက်ချက်ဆိုတာမင်းဘယ်လိုလုပ်သိရလဲ။ကျမဒီနေရာကိုလာရင်လမ်းမှာတုံမင်းသားလေးကိုတွေ့ခဲ့ရတယ်။ဒီကိုလေးရောက်ရောဖုံးစုကိုတော်လိုဒုက္ခရောက်နေကြပြီးတုံမင်းသားလေးရဲ့လက်ချက်ကလွဲပြီးတခြားဘာမှဖြစ်နိုင်ဦးမှာလဲ။တုံမင်းသားလေးရဲ့ရှောင်းနေကြောင်းရဲ့ကိစ္စဘယ်လိုများပတ်သက်နေလို့လဲ။ဖုံးစုကိုတော်ကအသက်ရှင်နေမယ်ဆိုရင်ဒီကိစ္စကိုသိမှာပဲလူကြံရေးထိတ်သွားတယ်။သူတို့ကအရေးမဲ့သွေးကြောပိတ်ပညာနဲ့တိုက်ခိုက်ခံရတာကြောင့်သူတို့သွေးကြောပိတ်ခံရရပြီးမကြခင်မှာပဲသွေးကြောတွေပျက်စီးသွားတယ်။နှလုံးကိုသွေးမရောက်တော့တခဏကြာမှတည်ဆုံးသွားရမှာပဲ။လူကြံကဟာဒါဆိုလက်ပိုက်ကြည့်နေလို့ပဲဖြစ်ပါမလဲ။ချက်ချင်းပဲဖုံးစုကိုတော်နီးတို့ပြစ်သွားလိုက်တယ်။ချီချိုလဲလိုက်သွားပါတယ်။သူတို့ရဲ့ကြောပြင်ကသွေးကြောတွေကိုအတွေ့အံတုံးပြီးခက်ပြင်းရှိုက်ပေးပါသွေးကြောပွင့်သွားတာနဲ့ကောင်းတော့ပါလိမ့်မယ်သွေးကြောမပွင့်နိုင်ဘူးဆိုရင်တော့သူတို့တည်သွားမှာပဲ
ကောင်းပြီသူကဖုံးစုကိုရရဲ့ဇောပြာလဝနဲ့ရိုက်ချလိုက်တယ်အတူရကောင်းသူဖြစ်တာကြောင့်သူ့ရဲ့ရိုက်ချက်ကအမှန်ပါလာတယ်ဖုံးစုရဲ့ခန္ဓာကိုစက္ကနေတုံ့ခါသွားတယ်ပစက်သေးမှသွေးများအထုတ်လိုက်ပြီးကျင်းမြင့်မော်လဲချသွားတယ်ချွေချိုကဟုတ်ပြီသူမသိနိုင်တော့ဘူးလူကြံလေးဝန်သားသွားပါတယ်ကြက်ရှိနေသေးတဲ့အမှုရက်သေးနဲ့ရင်ကျင်းတို့ကိုလည်းလဝနဲ့ရိုက်ပြီးကုသပေးလိုက်တယ်ဒါပေမဲ့မှုရက်သေးနဲ့ရင်ကျင်းတို့ထံကတုတ်ပြန်မှုဖြစ်ပေါ်မလာပါသူတို့ကစက်မြင့်မော်လဲချသွားပြီးမလုံးမရှက်ဖြစ်နေပြီတော့တယ်သူတို့ရဲ့နှလုံးသွေးကြောများပျက်စီးပြီးတိစုံသားချပြီမဟုတ်လားလူကြံစိတ်မကောင်းဖြစ်သွားလေရောတယ်သူတို့ကသွေးကြောပိတ်ခံလိုက်ရပြီးမကြခင်မှာပဲတိစုံသားတာဖြစ်လိမ့်မယ်ညီတော်တန်တဲ့သူဖုံးစုကိုတော့လူလုံးလှုပ်ရှားလာပါတယ်ချွေချူကလူကြံအားလှမ်းပြလိုက်တယ်သူ့ရဲ့ချိရိုက်သွေးကြောနေရာကိုအတွင်ရပို့ဆောင်ပြလိုက်ပါရှေကောက်ပါပြီလူကြံကချွေချူပြောတဲ့အတိုင်းလှုပ်ပြလိုက်တယ်မကြပါဖုံးစုကိုရောရဲ့မျက်နှာဖြူဖက်ဖြူရောဖြစ်နေရမှာသွေးရောင်လှန်လာပါတယ်။လူကြံကလက်ဝါးကိုရှုပ်သိမ်းပြီးနောက်ဆုတ်လိုက်တယ်။ကိုရောတက်တာရဲ့လား။ချီချူကမြင်လိုက်ပါတယ်။ဖုံးစုကရောမျက်နှာပွင့်လာပါတယ်။လူကြံနဲ့ချီချူတို့ကဝေ့ကြည့်လိုက်တယ်။မင်းတို့ကလူကြံကလှုပ်ချပြီးကျွန်တော်ကရှောင်းလင်းเจ้าကချီတုံးကိုရောနဲ့တူနေထိုင်ခဲ့တဲ့လူကြံဖြစ်ပါတယ်။ဖုံးစုကရောမှတ်မိသွားပါတယ်။ဒီကလေးလူကြံကိုမင်းကိုတွေ့ရတာဝမ်းသာပါတယ်။ချီတုံးကိုရောဒုက္ခရောက်နေပြီးလူကြံရိတ်ထိတ်သွားပါတယ်။ဘလို့ဖြစ်ရလဲဆိုတာကျွန်တော်ကိုပြပြပါလားဗျာဖုံးစုကိုတော့ကသူကမင်းကိုလက်ခံထားတဲ့အတွက်ကျောင်းနိုင်ဆရာတော်ကအကျဉ်းချထားလိုက်ပြီးလူကြံမချိမနဲ့ဖြစ်သွားပါတယ်ကျွန်တော်ကိုကြည်တုံးကိုတော့တာဝန်ယူဖို့ကျောင်းနိုင်ကိုယ်တိုင်မအမိချခဲ့တာမဟုတ်လားဖုံးစုကိုတော့ကမင်းကတိုင်းလောကမှာနမေထွက်မလာဘူးဆိုရင်အခုလိုဖြစ်လာမှာမဟုတ်ဘူးလူကြံနားမလည်နိုင်အောင်ဖြစ်သွားပါတယ်တိုင်းလောကမှာမင်းရဲ့နမေကြော်ကြားလာတဲ့အတွက်ကျောင်းနိုင်ဆရာတော်မချိမနဲ့ဖြစ်နေတယ်အမှန်တော့ရှောင်းလင်းကျောင်းကိုတကယ်တမ်းသစ္စာဖောက်ခဲ့တာကကျောင်းနေဆရာတော်ပဲဖြစ်တယ်။လူကြံကကြားရတဲ့စကားများကိုမယုံနိုင်အောင်ဖြစ်နေပါတော့တယ်။ဖုံးစုကတော့ကမင်းကိုရှောင်းလင်းကျောင်းကိုခေါ်လာတာជីတာကိုတော့မဟုတ်လား။ဟုတ်ပါတယ်ခင်ဗျာ။ជីတာကိုတော့နဲ့ជីတုံးကိုတော့ဘလို့ပတ်သက်နေလဲဆိုတာမင်းသိလား။ဖုံးစုကတော့ကသူတို့နှစ်ယောက်ကညီကိုတွေပဲဖြစ်ကြတယ်။ជីတာကိုတော့ရဲ့စကားမဆုံးသေးခင်ជីတာကိုတော့ရဲ့မပြီးဆုံးသေးတဲ့တာဝန်ဝတ္ထရားများကိုជីတုံးကိုတော့ကဆက်လက်ထမ်းဆောင်ခဲ့ပြီးဖြစ်ကြောင်းထင်ရှားပါတယ်။ကြည်တော်ကတော့ကရှောင်းလင်းကျောင်းရဲ့တာမိုးတိုင်းကျန်ကိုဘာကြောင့်ခိုးယူသွားခဲ့တယ်လဲဆိုတာမင်းသိလားလူကြံကောင်းခါရှာလိုက်တယ်ကျွန်တော်မသိပါဘူးအဲ့ဒီချိန်မှာရှောင်းလင်းကျောင်းနိုင်ကနာမကျန်းဖြစ်နေတယ်ရှောင်းလင်းကျောင်းရဲ့တာဝန်ရရကိုကြည်တော်ကတော့နဲ့အခုလက်ရှိကျောင်းနိုင်တို့ကတာဝန်ယူခဲ့ကြတယ်ဒီအချိန်မှာပဲလူတယောက်ကလက်ရှိကျောင်းနိုင်နဲ့ပူးပေါင်းပြီးတာမိုးတိုင်းကျန်ကိုခိုးယူဖို့ထူဆားခဲ့တယ်လူခဲတွေနှစ်ပေါင်း20ကျော်ကရှောင်းလင်းကျောင်းရဲ့အရှုပ်ထွေးကိုစတင်သိရှိလာရတယ်ဖုံးစုကတော့ကဆက်ပြောလိုက်တယ်ဒါကိုကြည်တော်ကိုတော့တည်သွားတဲ့အခါတာစီရဲ့သဘောနဲ့တာမိုတိုင်းကျန်ကိုသိမ်းဆီးထားလိုက်တယ်။အမှန်တော့ကျောင်းနိုင်ကလွှဲရင်ဘသူကမှတာမိုတိုင်းကျန်ကိုယူထားခွင့်မရှိဘူး။ကြည်တော်ကိုတော့ကယူထားလိုက်တဲ့အတွက်အပြစ်ဖြစ်သွားခဲ့တော့တယ်။နောက်ဆုံးတာမိုတိုင်းကျန်ကိုယူပြီးထွက်ပြေးရှောင်းနှင်းသွားခဲ့တော့တယ်။လူကြံတွေ့ဝေးသွားပါတယ်။ကြည်တော်ကိုတော့ရဲ့စကားကထူးခြားချက်များဖြစ်နေကြောင်းသတိပြုမိလိုက်တယ်။ဒါကြောင့်လက်ရှိကျောင်းနိုင်ကဘာကြောင့်များတာမိုကျန်ကိုအပြင်လူတစ်ယောက်ကိုကူးယူခွင့်ပြုဖို့ဆုံးဖြတ်ခဲ့ရလဲ။ဖုံးစုကိုတော့ကအရေးချောင်းလင်းကျောင်းနိုင်ကခီးထွက်ရင်လမ်းခုလမ်းမှာစိတ်မိခဲ့တယ်။ကျောင်းနိုင်အတွက်အစိတ်ဖြစ်စေလို့ခြင်းရင်တာမိုကျန်းကိုကူးယူခွင့်ပြုရမယ်လို့လူတယောက်ကလှုပ်ဝက်ဆက်သွယ်ခဲ့တာဖြစ်တယ်။လူကျန်ကအဲ့ဒီလူကဘာတို့လဲ။ဖုံးစုကိုတော့ကောင်းကရှာလိုက်တယ်။ချုပ်လည်းမသိဘူး။လက်ရှိကျောင်းနိုင်နဲ့ជីတာကိုတော့ပဲသိလိမ့်မယ်။ជីတာကိုတော့ကပြန်လုံတော်မူသွားပြီဖြစ်ပါတယ်။အဖြစ်မှန်ကိုသိလို့ရင်ရှောင်းလင်းကျောင်းနိုင်ကိုတွားရောက်မင်းမြတ်မအတိရမှာဖြစ်ပါတယ်။ဒါပြင်လက်ရှိကျောင်းနိုင်ကတမင်တစ္ဆာဖောက်ခြင်းမဟုတ်ပဲရခိုင်ကျောင်းနိုင်ဟာကုညီနိုင်ရန်ကြိုးစားခဲ့ခြင်းဖြစ်ကြောင်းလည်းနားလည်လာပါတယ်။ချီတာကိုရောကတာမိုကျန်းကိုယူဆောင်သွားတဲ့ဖြင့်ရခိုင်ကျောင်းနိုင်ကအစိတ်ဝေဒနာနဲ့တည်ဆုံသွားခဲ့ရပါတယ်။လက်ရှိကျောင်းနိုင်ကလည်းချီတာကိုရောအားပြင်းပြင်းထန်ထန်အပြစ်ပေးအရေးယူရန်ဆုံးမြတ်ခဲ့ခြင်းဖြစ်ကြောင်းထင်ရှားနေပါတော့တယ်။ဖုံးစုကိုရောကပြောလိုက်ပါတယ်။ကျုပ်ကတိုင်းလောကထဲကိုဆင်းလာခဲ့တာကျောင်းနိုင်ဆရာတော်ရဲ့အမိန့်ကြောင့်ဖြစ်တယ်။ရှောင်းလင်ကျောင်းရဲ့လှုပ်ဝက်ချက်တွေကိုတိုင်းတော့ကရဲ့မိတ်ဆွေတို့ကိုပြော့ပြအကူညီတောင်းပြီးတာမိုကျန်းကိုရှောင်းလင်းကျောင်းကိုကျင်းသွားဖို့ကြိုးစားပူပါပဲဒါပေမဲ့သူ့ရဲ့စကားတပိုင်းစာနဲ့ရထားလိုက်တယ်လူကြံကပြောလိုက်ပါတယ်ကိုရောတိုင်းတော့ကတွေကိုဆင်းလာတဲ့ကျောင်းရင်ကိုရှန်သူကတည်သွားပြီးလူကြံခံရတယ်ဆိုပါတော့ဟုတ်တယ်ကျုပ်တို့သုံးယောက်ဒီနေရာမှာလှုပ်ဝက်တွေ့ဆုံနေကြတော့ရှန်သူရောက်လာပြီးတိုက်ခိုက်သွားခဲ့ကြတာပဲကျုပ်တို့ကိုဘလို့တိုက်ခိုက်သွားတယ်ဆိုတာတော့မသိလိုက်ရပဲခံလိုက်ရတာတုံမင်းသားလေးကတိုက်ခိုက်သွားတယ်လို့သိရပါတယ်ဖုံးစုကိုတော့ကကျုပ်ကတော့သူ့ကိုမထင်ဘူး။ညာတုံမင်းသားလေးနဲ့ကျုပ်တို့ပတ်သက်စရာမှမရှိတာ
လူကြံကချီချူကလန့်ကြည့်လိုက်တယ်ချီချူကကိုရောကသူမဟုတ်ဘူးလို့ဘာကြောင့်ပြောနိုင်ရလဲကျုပ်တို့ကိုတိုက်ခိုက်သွားတာကတာမူကျမ်းမှာပါတဲ့အရေးမဲ့သွေးကြောပိတ်ပညာဖြစ်နေလို့ပါတုံမင်းသားလေးကတာမူတိုင်းချမ်းကိုရှာထားတယ်ဆိုရင်ရောဖုံးစုကောင်းကရှာလိုက်တယ်မဖြစ်နိုင်ပါဘူးတာမူတိုင်းချမ်းပြောက်ဆုံးသွားတဲ့အချိန်မှာတုံမင်းသားလေးကမွေးဥမှာတော့မဟုတ်သေးဘူးချီချူကသူကဆရာစီကပညာရခဲ့တယ်ဆိုရင်ရောသူ့ဆရာကစီတစတိုင်းသမားတုံရှဲဖြစ်ပါတယ်သူစကားကိုကြားရင်ဖုံးစုမျက်နှာဖြစ်သွားတယ်ချီချူကစီတစတိုင်းသမားတုံရှဲကတိုင်းလောကမှာကြောက်စရာအကောင်းဆုံးတိုင်းသမားတစ်ယောက်ဖြစ်တယ်ရှင်ဒါကိုလူတိုင်းလက်ခံထားကြတယ်တာမို့တိုင်းကျန်ကိုရှာထားတယ်ဆိုတဲ့ဟွာကြားရေးတဲ့ပန်ရှင်တော်မှာတုံရှဲကိုမလွန်ဆန်းဝန်ဘူးဒါကြောင့်လေသူကတုံရှဲနဲ့ပတ်သက်နေတဲ့တုံထင်းဝါနဲ့ဆက်ဆံခဲ့ကြတာပေါ့တုံထင်းဝါကဝါကြားရေးတဲ့ပန်ရှင်ကိုရောစင်းမုံတိန်ကိုရောစီယုံတိန်သွင်းလိုက်တာပဲတုံထင်းဝါကတိုင်းလောကကိုစိန်ခေါ်ဖို့ကြံစီခဲ့တာကတုံရှဲကျောထောက်နောက်ခံရှိနေလို့ပဲဖုံးစုကဒီတိုင်းဆိုရင်ကျုပ်ကရှောင်းလင်ချောင်းကိုပြန်ပြီးအချိုအချောင်းစီရင်ခံမှဖြစ်တော့မယ်တာမူတိုင်းချန်ကိုရှာသွားတဲ့လူကလေ့ကျင့်အောင်မြင်သွားခဲ့မယ်ဆိုရင်ပြဲမဲ့ကင်းတိုင်းသမားဖြစ်လာမှာပဲလူကောင်းတစ်ယောက်ကရထားတယ်ဆိုရင်တော့အကြောင်းမဟုတ်ပေမဲ့လူဆိုးတစ်ယောက်ကရထားတယ်ဆိုရင်တော့တိုင်းလောကအတွက်ရှင်လေးစရာဖြစ်လိမ့်မယ်တုံရှိကရထားတယ်ဆိုရင်ရောဖုံးစုတပြင်းချလိုက်ပါတယ်ဒီအတိုင်းဆိုရင်တိုင်းလောကတစ်ခုလုံးပျက်စီးသွားရတော့မှာပဲပေါ့ချီတိုကဒီကိစ္စကိုရှောင်းလင်ချောင်းနိုင်ကတာဝန်ယူဖြေရှင်းပေးတဲ့နဲ့သူကတောင်းဆိုလိုက်ပါတယ်တာမိုတိုင်းချန်းကရှောင်းလင်ချောင်းရဲ့မူပိုင်ပစ္စည်းမဟုတ်ပါလားတာမိုချန်းကြောင့်တုံရှဲကတိုင်းလောကကိုဖျက်ဆီးဖြစ်ပြီဆိုပါကရှောင်းလင်ချောင်းမှလည်းတာမိုရှိသည့်သဘောဖြစ်နေပါတော့တယ်စိတ်ချပါတိုင်းလောကပျက်စီးရမယ့်ရှိကိုကျောင်းနိုင်ကလက်ပိုက်ချနေမှာမဟုတ်ပါဘူးကျုပ်ကရှောင်းလင်ချောင်းကိုပြန်သွားပြီးကျောင်းနိုင်ကိုအချိုးချောင်းပြုတ်ပြပါမယ်ချီချူကကောင်းပါပြီရှင်ကျမတို့မကြခင်ပြန်ပြီးဆုံးလေးကြတာပေါ့ဖုံးစုကလူချံမဲ့သုံးလေးလိုက်တယ်တကာလေးကကျုပ်ကိုကူညီခဲ့တဲ့ကျေးဇူးကိုကျုပ်ပဲတော့မှမမေ့ပါဘူးကျုပ်ကိုခွင့်ပြုပါအောင်ဟုတ်ကဲ့ခင်ဗျလူချံကဥညွန်လိုက်တယ်ဘုန်းစုကဒါထက်ជីတုံးကိုတော်စီကိုဗာမြမလိုက်ချင်သေးလဲဆိုတော့ပြောပါလူချံကတပည့်တော်ကတတိယပြီးတောင်းဝင်ချင်အောင်ထပ်ဆောင်သွားမယ့်အကြောင်းပြောပြပေးပါခင်ဗျကောင်းပါပြီကွယ်ဘုန်းစုကလူချံရဲ့ချီချူတို့အားနှုတ်ဆက်ပြီးပုံချောင်းပြက်တဲမှာထွက်သွားလေရောတယ်ဘုန်းစုထွက်သွားပြီဖြစ်ပါတယ်ချီချူကရှင်ပြေသွားတာလေသူကမေးလာပါတယ်လူကျန်ရုတ်တရက်အဖြစ်မပေးနိုင်မှာချီချူကအရှင်ကဝါကြားရေးတဲ့ကိုတွိုင်းကောင်းမယ်လူကျန်မျက်မှောင်ကုတ်သွားတယ်ဘာဖြစ်လို့လဲဘာဖြစ်ရမှာလဲမင်းရဲ့ကိုတွေ့ရမှာပေါ့ရှင်သူ့ကိုတွေ့ရတော့ကဘာဖြစ်မှာမို့လဲရှင်ကသူ့ကိုမတွေ့ချင်ဘူးလားသူ့ကိုတသက်လုံးဆောက်ရှောက်သွားဖို့ရှင်တောင်းဝင်ယူထားတယ်မဟုတ်လားသူ့ကိုဆောက်ရှောက်မယ့်အထုပ်တယောက်ရှိနေပါပြီသူ့အတွက်စိတ်ချသွားရပါပြီသူ့အတွက်စိတ်ချရပြီဟုတ်လားဟုတ်ပါတယ်ဒါဖြစ်ရှင်ကသူ့ကိုလက်မထပ်ဘူးပေါ့ဟုတ်လားလူကျန်ကောင်းကရှာလိုက်တယ်ကျုပ်ပဲတုန်းကမှစိတ်မကူးခဲ့ပါဘူး။နေပါဦးရှင်မဲသူ့ကိုဂရုစိုက်နေမဟုတ်လား။ကျုပ်ဂရုစိုက်ခဲ့တာကမြစားကြီးကိုပေးထားတဲ့ခရီးစကားကြောင့်ပါ။ချီချူပြုံးလိုက်ပါတယ်။မသိပါဘူး။ရှင်ကချီချူကိုနှစ်သက်နေလားလို့ပါ။ဟာမဟုတ်တာဗျာ။မဟုတ်ဘူးဆိုလည်းပြီးတာပဲ။ဟုတ်တယ်ဆိုရင်ကျမကလက်ခံနိုင်မှာမဟုတ်ဘူးရှင်။လူကျန်ကချီချူအားစိုက်ကြည့်လိုက်တယ်။ချီချူကဘာကြောင့်မကြည့်မနိုင်ဖြစ်နေပါသလဲ။ချီချူကရှင်ကဝါကြားကြီးတဲ့ကိုမသွားဘူးဆိုရင်ဘယ်ကိုသွားမလဲပြောစမ်းမအောင်သူကမေးလာပါတယ်လူကျန်ကအနေနဲ့ချင်းစားလိုက်ပြီးကျုပ်ဆရာကိုသွားရှာမယ်သူကပြောလိုက်ပါတယ်ရှစ်ဆရာကဘာလို့လဲထင်ဝံကိုင်းကျုပ်ဖုံးစီမှာချီချူပြောလိုက်ပါတယ်ဒါဖြင့်ချမ်းမြို့ကိုသွားပါသူ့ကိုတွေ့ရပါလိမ့်မယ်ရှင်လူကျန်အံ့ဩသွားတယ်သူကချမ်းမြို့မှာရှိနေတာကိုမင်းဘယ်လိုလုပ်ပြီးသိရလဲပြောပါအောင်ကျမစကားကိုရှင်းယုံချင်သွားပါမယုံဘူးဆိုရင်လည်းသွားစရာမလိုဘူးပေါ့ကဲကျမလည်းသွားတော့မယ်စကားဆုံးတာနဲ့ဘုံချောင်းပြက်သေးမှပြစ်ထွက်သွားလေရော်တယ်။လူကျန်ဟန်တာဖို့အချိန်မရလိုက်ပါ။တခဏတွေ့မှာပဲမြေခွေးမှပြောက်ွယ်သွားလေရော်တယ်။ပရိသတ်များရှင်ယခုတင်ဆက်ပေးသွားတဲ့ဇလန်းကတော့စာရေးဆရာတက္ကသိုလ်ဝင်းကျွယ်ရေးသားထားတဲ့ခညာပြူနဲ့ပြိုင်ဆိုင်ရှားအပိုင်း6ကိုတင်ဆက်ပေးသွားတာဖြစ်ပါတယ်ရှင်။ပရိသတ်များရှင်နောက်ရက်ဒီမှာလဲကျမတို့ခေအနာထိမ့်မှန်ချန်နယ်ကနေခညာပြူနဲ့ပြိုင်ဆိုင်ရှားသတင်းပိုင်းကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ပရိသတ်တို့ကမလွတ်တမ်းစောင့်မျှော်အားပေးနှားဆင်ကြပါအောင်ရှင်။ကျေးဇူးတင်ပါတယ်ရှင်။